မင်္ဂလာပါညီကိုမောင်နှမတို့အားလုံးကိုဖျားယမျက်မှောက်တော်ကနေကြိုဆိုပါရစေ။အားလုံးပဲကျန်းမာလျက်ရှိနေမယ်လို့အထူးပဲယုံကြည်တယ်။ကျမတို့လည်းဒီမှာညီကိုမောင်နှမတွေကိုအထူးပဲတတိယနေတာဖြစ်ပါရစေ။ဒီဘက်ကဆိုလို့ရှိရင်ကျမတို့အတွက်အစားရှောင်းစူတောင်းအပတ်ဖြစ်ပါရစေ။အဲ့တော့ကျမတို့တွေအတူတကွညတိုင်းမှာကျမတို့စူတောင်းခြင်းအစီအစဉ်လေးရှိပါတယ်။ပါဝင်နေတဲ့သူတွေကိုလည်းဖျားခင်အထူးကောင်းကြီးပေးပါစေ။ နောက်ထပ်၃ရက်ကျန်ပါသေးတယ်တရရက်နေ့က9ရက်နေ့အထိဖြစ်တဲ့အတွက်ကြောင့်မိမိရဲ့ cell group တွေထဲနဲ့အတူဆက်လက်ပြီးတော့ဆူတောင်းခြင်းမှာပါဝင်ရအောင်ကျမအထက်မှာအထူးဝင်ကြံစားရတယ်ကျမတို့တရရက်နေ့တရပို့ပြီးတော့နော် zoom နေအပြင်းတော်လကောင်းဖုန်းနဲ့အပြင်းတော်လကောင်းတွေ့ပြီးတော့စကားပြောဖို့ရန်တော့လိုအပ်တာဖြစ်တယ်ကျမတို့အခွင့်အရေးရမယ်ဆိုရင်ကျမတို့ off day ရက်တွေမှာလေးအချင်းချင်းစုံတွေ့ပြီးတော့မိသဟာရဖွဲ့စကားပြောခြင်းတွေလှုပ်ဖို့အတွက်အထူးပဲအားပေးချင်တာဖြစ်တယ် ကေခရစ်တော်ထိလိုက်တီးပြီးတော့နှုတ်ကိုဘတ်တော်နဲ့အချင်းချင်းခွန်အားပေးတိုက်တွန်းနိုင်တဲ့ညီကိုမောင်တို့တွေသင်ရဲ့အနာမှဝွင့်ရန်ထားပါသင်ဟာဒီကာလိုက်ကိုအကောင်းဆုံးကြော်ဖြတ်နိုင်မှာဖြစ်တယ်ကျမတို့လည်းမကြခင်မှာဖခင်ကြောင့်ဖွင့်လက်ပြီးတော့အားလုံးနဲ့အတူတကွပြန်လဲဆုံတွေ့ဖို့ရန်အတွက်အထူးပဲစန္နာရှိတာဖြစ်ပါတယ်အဲ့ဒီတော့လေပဲကျမတို့အထူးပဲဆူတောင်းပေးနေတယ်ညီကိုမောင်တို့တယောက်ချင်းစီလည်းအဲ့ဒီတော့ဆူတောင်းရအောင်ဖခင်ကြောင့်လည်းပြန်လဲဖွင့်လက်ပြီးတော့ ဖခင်ရဲ့မျက်မှောက်တော်ထဲမှာအတူတကွတွဲဆုံပြီးဖခင်ကိုအားရပါရချီးမွမ်းကိုးကွယ်တဲ့အရာတွေကျွန်တော်တို့နှလုံးသားတွေတွင်လောင်းပြီးတော့ဖခင်ရဲ့မျက်မှောက်တော်ထဲမှာအတူတကွနေထိုင်ခြင်းနဲ့ပြည့်နိုင်ဖို့ရန်အတွက်အထူးပဲဆုတောင်းရအောင်အာမင်အဲ့တော့အရောက်ချင်းစီတိုင်းဟာဘယ်ပဲဖခင်ရဲ့ကောင်းချီးပေးခြင်းနဲ့ဒီကာလမှာဆက်လက်ပြီးသွားပါကျွန်တော်တို့နောက်ကနေဆုတောင်းပေးနေတယ်ဆိုတဲ့အကြောင်းကိုပြောပြချင်ပါသေးတယ်အဲ့တော့ဒီနေ့မှာကျွန်မညီကွန်မောင်တို့နဲ့တို့အတွက်ဖခင်ရဲ့နှုတ်ကပတ်တော်ကိုယူဆောင်လာပါတယ်ဖခင်ရဲ့နှုတ်ကပတ်တော်တွေကစံမှချင်းတကူတော်က ကျွန်တော်တို့အတွက်ဖြစ်သည်ဆိုတဲ့အကြောင်းကိုကျွန်မဝေငှသွားချင်တာဖြစ်တယ်။ကျမ်းမာခြင်းတကူတော်ဟာယေရှုခရစ်တော်အားဖြင့်ကျွန်မတို့ရဲ့အတက်တာကိုဖျားခင်ပြီးခဲ့တဲ့ကြီးစုတပါဖြစ်တယ်။ကျွန်မတို့လူတိုင်းဟာနော်ဒီကာလမှာဆိုရင် COVID-19 ကြောင့်တော့၎င်းမကျန်းမာမှုဆိုးရင်ကြရတဲ့ဒါမှမဟုတ်ရင်လေအချို့သူတွေလည်းမိမိရဲ့ခံစားရတဲ့ရောဂါဝေဒနာတွေစီဂျို၊သွေးဂျို၊နှလုံးကြောက်ကက် ကင်ဆာ HIV စတဲ့ရောဂါဝေဒနာတွေကြောင့်မလို့စိတ်ပြားအငင်နေနေဒူတွေလေးပဲရှိကောင်းရှိနိုင်တာဖြစ်တယ်။တမွေအချို့လူတွေကလည်းအဲ့လိုအနာရောဂါတွေအနာအမာကိုယ်ရင်မိသားစုဝင်တော်လောက်ကောင်မိဆွေတငယ်ချင်းနေတဲ့ကတော့လောက်ကောင် ခရတောမသိသေးတဲ့သူတွေတော့လောကအဲ့ဒီသူတွေခံစားရတဲ့အခါမှာကျွန်တော်ကျမတို့နှုတ်ကပတ်တော်နဲ့ဘယ်လိုမက်တက်ရရမလဲဘယ်လိုမျိုးဒီအနာရောဂါညင်းခြင်းနဲ့ပတ်သက်ပြီးတော့ဖယားခင်အလိုတော်ကဘာလဲဆိုတဲ့အရာကိုကျမဒီနေ့မှဝေငှသွားချင်တာဖြစ်တယ်။အဲ့တော့ဖယားသိခင်ရဲ့ divine နော်ဖယားသိခင်ဘက်ကနေပြီးတော့ကျွန်မတို့အပေါ်မှာအလိုရှိတဲ့အရာကတော့ divine wills of god ကတော့ကျွန်မတို့ကို healthy ဖြစ်ဖို့ရန်တော့ဖြစ်တဲ့ healthy ဆိုတာကကျန်းမာခြင်းဖြစ်တယ်။အာမင်။အဲ့တော့ဖီးယားသခင်ရဲ့အလိုတော်ကကျမတို့ကျန်းမာဖို့ရန်တော်ဖြစ်တယ်။အဲ့တော့ကျမတို့ကအနာရောဂါတစ်ခုဖြစ်ပြီးမှအနာရောဂါငြိမ်းလာမှဟုတ်ဘူး။ကျမတို့ကိုယ်ခံကအနာရောဂါကင်းစင်ပြီးတော့ကျန်းမာတဲ့ဘဝကိုဖီးယားခင်ကကျမတို့အပေါ်မှာအလိုတော်ရှိတာဖြစ်တယ်။အာမင်။အဲ့တော့ကျန်းမာတယ်လို့ကျမပြောတဲ့အခါမှာခန္ဓာ၊စိတ်၊ဝိညာဉ်သုံးပိုင်းစလုံးကိုပြောတာဖြစ်တယ်။ကိုခန္ဓာကျန်းမာခြင်းเนาะကျမတို့တွေတကယ်ကိုခန္ဓာက အပြစ်မရှိဘဲနဲ့နော်တကိတ်ကိုအနာအဆာမရှိဘဲနဲ့ချမ်းမာခြင်းစိတ်ပိုင်းဆိုင်ရာလွတ်မြောက်ခြင်းဝိညာဉ်ပိုင်းဆိုင်ရာကေတင်ခြင်းရခြင်းသုံးပိုင်းစလုံးကိုဘုရားခင်ကကျမတို့ကိုချမ်းမာဖို့ရန်တော့အလို့ရှိတာဖြစ်ပါတယ်အဲ့တော့ချမ်းသာတွေကနော်ကျမတို့ကြီးကြီးမဲစိုးရင်ဘုရားသခင်ရဲ့လူတွေဟာဘုရားသခင်ရဲ့ ဘုသူလေဆိုတဲ့အရာကိုတဘိုးပေါက်လာတဲ့အခါမှာသူတို့ဟာစမ်းမာချင်းနဲ့အသက်ရှင်သွားနိုင်တာဖြစ်တယ်အဲ့တော့မိတ်ဆွေအကယ်လို့ဒီနေ့မှတကယ်ဟုတ်တယ်ငါဗာယောဂာမှာတော့မဖြစ်သေးဘူးဒါပေမဲ့မကြခင်မများဟာငါယောဂာတွေဖြစ်လာတော့မလားမသိဘူးအသက်ကလေးအရေရလာပြီးဆိုတော့ဆိုပြီးတော့ကိုကိုကိုစိတ်သေးမှာမစမ်းမာချင်းနဲ့ပတ်သက်ပြီးတော့တန်တရာမဖြစ်ပါနဲ့မောရှိဟာအသက်120အထိမျိုးစိမမုံ ခွန်အားမယော့ဘဲနဲ့အသက်ရှင်သွားတယ်ဆိုတဲ့အရာကိုကျမတို့စန်းစာထဲမှာဖော်ပြခေတာဖြစ်တယ်ဖယားခင်ဘယ်သူလဲဆိုတော့သူတည်မြန်သွားတဲ့အခါမှာကျမ်းမာချင်းကသူ့ရဲ့အသက်တာထဲမှာနေရယူနေတာဖြစ်တယ်ဒီအရာကိုတရားဟွဲကျမ်းခန်းကြီး34ငွေခွနှစ်မှာကျမတို့တွေ့မြင်ရတယ်မောရှေဟာအသက်120အထိမြေကြီးမှာအသက်ရှင်သွားပြီးတော့မျက်စိမမုံခွန်အားမယော့ဘဲနဲ့တွားခေတယ်ဆို하고မြင်တွေ့ရတယ်နောက်ဆုံးတော့ဒီမှာဖယားခင်ကသူ့ကိုခြိဆောင်သွားတဲ့တော့သူတိတ်ဆုံးတဲ့အခါမှာ သူရဲ့အလောင်းကိုဘယ်သူကမှမတွေ့ရဘူးလို့ဒီမြေပြင်မှာပေါ်ပြထားတာဖြစ်တယ်အဲ့တော့ဖရဲသခင်ကလူသားအပေါ်မှာစံမာတဲ့အတ္တတာနဲ့ wala boyan အတွက်အလိုရှိတဲ့ဆိုတဲ့အရာကကျမတို့မေခွန်းထုတ်ရမယ့်အရာတခုမဟုတ်ပါဘူးအာမင်အဲ့တော့ဖခင်ကကျမတို့လူသားတွေကိုကျမ်းမာစေခြင်းနဲ့အရာကသူ့ရဲ့ကဘာဥအစကလေးကအလိုတော်ပဲဖြစ်တယ်လူသားကိုဖန်ဆင်းတဲ့အခါမှာအိုနာတည်ခြင်းမရှိဘဲနဲ့နော်타ဝရတုန်တဲ့အတူနေထိုင်နိုင်ဖို့ယံအတွက်ဖန်ဆင်းကြတာဖြစ်တယ်အ arene ဧဝအပြစ်မလောက်ခင်တဲ့ဖခင်ကသူတို့ ਨੇ 타ဝရတတ်ရှင်ဖို့ယံအတွက်ရည်ရွယ်ပြီးတော့ 판신ခဲ့တာဖြစ်တယ်ဒါပေမဲ့အပစ်ကသူရဲ့အแทးမှနောယူလာတဲ့အခါမှပဲယောဂာနဲ့တေဆုံးခြင်းနေဟာစတင်ပြီးတော့ဖြစ်လာတယ်အဲတော့ဖျားသခင်ရဲ့အလိုတော်ကဏူးအလိုတော်ဟာလည်းပဲ ကျန်းမာဇေဖို့ရန်အတွက်ဖြစ်တယ်အာမင်ပြီးတော့ဖယားကကျမတို့ကိုခန္ဓာကိုဖန်ဆင်းထားတဲ့အခါမှာကျမတို့ကြီးကြီးမဲဆိုရင်လဲပဲကျမတို့ကိုခန္ဓာက self healing လုပ်နိုင်နေဆိုတဲ့အရာကိုကျမတို့မြင်တွေ့ရတယ်ဒီအရာကိုကြည်ချင်းအဖေဖယားကကျမတို့ကိုကျန်းမာစေခြင်းလဲဆိုတဲ့အရာကိုလေကျမတို့မြင်တွေ့ရတာဖြစ်တယ်ဥပမာကျမတို့ဓာတ်ရှာသွားတယ်ဆိုပါဆိုကျမတို့ရဲ့လက်မှာဓာတ်ရှာသွားတဲ့အခါမှာအုန်းစရာကောင်းနေသူဟာပြန်ပြီးတော့ tissue เสียရာသူနဲ့သူနော်ပြန်ပြီးချုပ်လိုက်တယ်နော်ကျမတို့သွားပြီးတော့ချုပ်เสียမလို့ပဲနေ one တို့ပြန်ပြီးတော့ချုံနိုင်တဲ့အစွမ်းနေလေးပဲဖရာဒခင်ကဒီခန္ဓာကိုယ်ကြီးကိုဖန်ဆင်းကလေးကနေပြီးလုတ်ဆောင်ပေးခဲ့တယ်ဆိုတဲ့အရာကိုကျမတို့မြင်တွေ့ရတာဖြစ်တယ်ဒီအရာကိုကြည့်မယ်ဆိုရင်လူသားကိုယ် healing ဖြစ်ဖို့ရအတွက်เนาะဖရာဒခင်ကအလိုရှိတဲ့ပြက်သွိုင်းပစ်ထားလိုက်ပြီးတော့ဒီတိုင်းပဲဂျောင်းထိုးထားလိုက်ပိုးရဖရာဒခင်အလိုမရှိဘူးဆိုတဲ့အရာကိုကျမတို့မြင်တွေ့ရတာဖြစ်တယ် hallelujah ကျမတို့လူရဲ့ခန္ဓာကိုယ်ကိုကြည့်ဖရာဟာတကယ် အတသရှင်လေဖះဟာတကယ်ရှိနေတယ်ဆိုတဲ့အရာကိုငြင်းရတယ်လူချို့တွေကပြောတယ်နော်ဖះမရှိဘူးလို့ဟုတ်လားအဖះသခင်ဆိုတာကငါတို့ဖန်ဆင်းရတာမဟုတ်ဘူးလူဘသွားတူဖြစ်လာတာမဖြစ်နိုင်ဘူးဖြစ်တယ်ကျမတို့ကိုးကန္နာရဲ့ အစိပ်ပိုင်းတစ်ခုချင်းစီကိုကြိလေးလေးကြိလေးလေးဖရာဆိုတကယ်ရှိတယ်ဆိုတော့ကိုကျမတို့မြင်ရလေးလေးပဲဖြစ်တယ်ဘာဖြစ်လို့လဲဆိုတော့ကျမတို့ကဖန်ဆင်းတဲ့အခါမှာအလုံးမအမှုစိတ်ပြီးတော့သိချစဉ်းစားစီရင်ပြီးတော့မှဖရာကလူသားကိုဖန်ဆင်းခဲ့ကြအောင်အယမ်းမထင်ရှားတာဖြစ်တယ်ကျမတို့ရဲ့ဆဲလ်စီကျမတို့ရဲ့တ िश ူးစီကျမတို့ရဲ့အော်ဂန်စီရဲ့အလုတ်လုတ်ပုံဟာအလုံးမစန်းကြေတာဖြစ်တယ်ဟီလင်းဖြစ်ဖို့ရံအတွက်ဖရာကတကယ်ကိုတိဆောက်ပေး ဟာလေဆိုရဲအရာကိုကျမတို့မြင်တွေ့ရတာဖြစ်တယ်ဟာလေလုယအဲ့တော့ဒီအရာကိုကြည့်မယ်ဆိုရင်ဖခင်ကလူသားကို heal and bait ရနေ heal and ဖြစ်ဖို့ရံအတွက်လေခန္ဓာကိုယ်ထဲမှာဖန်စင်းပေးထားခဲ့တယ်တခုချင်းစီကပြန်လေးပြီး heal and ဖြစ်ဖို့ရံတော့အလုံးလုံးနိုင်တဲ့အစွမ်းနေတဲ့ကိုယ်ခန္ဓာแท้မှာရှိပီးတာဖြစ်တယ်ဆိုတော့ကျမအရင်ဆုံးနားလေစေခြင်းတာဖြစ်တယ်အချို့လူတွေကတော့ဒီအရာကိုမသိဘဲနဲ့เนาะဒါမှမဟုတ်ရင်လေ ကိုခန္နာကို abuse လုပ်တဲ့အခါမှာကိုခန္နာကပြန်ပြီးတော့ healin လုပ်နိုင်တဲ့အစွမ်းရှိရယ်ဆိုတော့မှန်ပေမဲ့ဒီအရာကို abuse လုပ်တဲ့မတရားကိုခန္နာကိုပင်ပန်းခိုင်းနေမစားတဲ့အစာတွေကိုစားရတယ်မတော်တဲ့နေရာတွေကိုတွားတယ်အဲ့ဒီလိုမျိုးလှောင်ဆောင်တဲ့အခါမှာတော့ ကိုခန္ဓာဟ break down ဖြစ်သွားနိုင်တယ်။အဲတော့သူရဲ့ healing process ကပုံပြီးတော့ကြာသွားနိုင်တယ်။အဲတော့ကျမတို့ဒီမှာမမြင်ရသလဲဆိုလို့ရှင်ဖခင်ကကျမတို့ကိုခန္ဓာကိုကျန်းမာစေခြင်းနဲ့ကျန်းမာလေကျန်းမာပေးနိုင်တယ်။ဒါပေမဲ့ကျမတို့ဒီလေအကောင်းဆုံးထိန်းသိမ်းဖို့ရန်အတွက်လေတာဝန်ရှိတယ်ဆိုတဲ့အရာကိုကျမတို့မြင်တွေ့ရတာဖြစ်တယ်။အာမင်။အဲတော့အပိချင်းနဲ့ခန္ဓာကိုယ်နော်နာကျင်မှုနဲ့ကြာကြာနေခြင်းမှုဆိုရင်ကိုခန္ဓာကိုကောင်းကောင်းဂရုစိုက်ပါ။အာမင်။ဒါမဲ့ ဖရားသခင်ကကျမတို့ရဲ့ကိုယ်ခန္ဓာထဲမှာ self healing လုပ်ပေးနိုင်တဲ့အစွမ်းတွေကိုထည့်ပေးထားုံသာမကယေရှုခရစ်တော်အားဖြင့်လည်းကျမတို့ကိုကတိပေးခဲ့တာဖြစ်တယ်အစ်ကိုကျမတို့လုံတဲ့အခါမှာအစ်ရဲ့အခကတည်ခြင်းဖြစ်တယ်တည်ခြင်းဆိုเรကအသက်ထွက်သွားတာတခုပဲမဟုတ်ဘူးနှ진ခြင်းတွေများစွာယူဆောင်လာတယ်အထူးသဖြင့်အဲ့ဒီတဲမှာဘာပါလာလဲဆိုတော့ ਉ ខ ਹਨ ਮਚਾਂ ਮਾਜ င်းက ਪਾ ਲੜੇ ਐਰੋ ਐਣੀ ਅਪਿਕ ਕੋ ਲੋਟੇ ਅਖਾ ਮਾ ਲੂ ਦਾ ਹ ਮਚਾਂ ਮਾਜ င်း ਕ ਤੁਰੋ ਯੇ ਅਤਟਾ ਦੇ ਮਾ ਨੇਆ ਯੂ ਲਾੜਾ ਫਿਟੇ ਰੇ ਟੁਆ ਯੇਸ਼ੂ ਖ੍ਰਿਸ ਤੋ ਕ ਕਾ ਲਾਈ ਮਾ ਤੂ ਅਤੀ ਖਨ ਨੇ ਅਖਾ ਮਾ ਮਿਆਮਿਆ ਜ਼ੋ ਦੋ ਡਾਂਜੇਟੋ ਮਿਆ ਕੋ ਤੂ ਖਨ ਯਾ ਰੇ ਐਣੀ ਡਾਂਜੇਟੋ ਮਿਆ ਆ ਫਿਟ ਅਨਾ ਝੇਂਬੀ ਲੋ ਜਮਾਰੋ ਕੋ ਗ ਦਿ ਪੇ ਖੇ ਰਾ ਫਿਟੇ ਜਮਾ ਨੇ ਅਟੂ ਫੱਟ ਜੀ ਯਾ ਆਂ ਧੋ ਅਯਾ ਕੋ ਹੈ ਸ਼ਾਇਆ ਅਖਾਂ ਜੀ ငါသုံးအငငယ်ငါမှာမြင်ရတယ်1 2 3ထိုးဒိငါတို့လွန်ကျူးသောအပြစ်များကြောင့်နာကျင်ထိုးကျင်နှိမ့်ဆက်ခြင်းကိုခံရလေ၏ငါတို့၏ငိမ့်တဲ့ခြင်းချမ်းသာကိုဖြစ်စေသောဆုံးမခြင်းသည်သူ့အပေါ်သောရောက်၍သူခံရသောဒဏ်ချက်များအဖြစ်ငါတို့သည်အနာပြောက်လျက် ရှိကြ၏အာမင်အရတော်တဲ့ကိုခန္ဓာဟာအပြစ်ကြောင့်မို့လို့ခံရတဲ့ရောဂါဝေဒနာများကိုလည်းယေရှုခရစ်တော်ရဲ့ကားတိုင်းပေါ်မှာခံခဲ့ပေးခြင်းဂတိတော်များအဖြစ်ပြောက်ကင်းမယ်ဆိုတဲ့သို့ စေချာမူဟာလေးပဲကျမတို့ကိုပေးထားပီးတာဖြစ်တယ်ဒီအရာကိုကြည့်ရင်ဖရာဒကေဟာကျမတို့ကိုဘေလောက်တောင်မှအနာရောဂါငြိမ့်စေခြင်းနဲ့ဖရာလေ healthy ဖြစ်တဲ့အတတ်တာကျမ်းမာတဲ့ယေຊုနဲ့ပြည့်စုံတဲ့အတတ်တာမှာတွားလာစေခြင်းတလေဆိုတဲ့အရာကိုကျမတို့မြင်တွေ့ရတာဖြစ်တယ်အာမင်ဖရာကင်ကထွက်မြောက်ခန်းကြီး23အငယ်25 26မှာလေဣသရလလူတွေကိုဒီလိုကြိပေးတယ်သင်တို့ရဲ့ဖရာကင်တာရဖရာကိုဝေပြုရမည်သင်အမုတ်ကိုလည်း येगो लगाऊं कांजी पेरो मुमी अना योगा कोले तन्नोई अथे का နှုတ်ယူပေရှာရောမူမီ သိအပြည်တွင်ကိုဝင်ပြတ်သော ద တော်ာမြုံသော ద တော်ာနှင့်ကင်းလွတ်မိသိအသက်တန်းကိုလေငါစုံစေမိဟာလေလုယာအဲ့တော့ဒီမှာဗာမရလေဆိုဖခါကအေဂုရုပြည်ကနေထွက်လာတဲ့ဣထရီလာလူတွေကိုဂရိပေးတာဖြစ်တဲ့အနာယောကာကိုသင်လို့ရဲ့အသေးကနေတော့ပဲရှားတော်မူမိတဲ့အဲ့တော့ဖခါသခင်ကထမရ55အငယ်26မှာလေဒီလိုပြောတယ်ငါဒီအေဂုရုလူတို့နိုင်ဆွဲစေသောယောကာတစုံတစ်ခုကိုမြာ တင်လို့နိုင်မဆွဲစေဖုရားတခင်ရဲ့ဂတိတော်ဖြစ်တဲ့အနာယောဂာတွေကိုနှောက်ယူပေရှားပေးမယ်သူများတွေခံရတဲ့ယောဂာတွေဖုရားကိုမတိတဲ့အတွက်ကြောင့်ဖုရားကိုပုံကံတဲ့အတွက်ကြောင့်မို့လို့ခံရတဲ့လူတွေရှိပါတယ်အဲဒီလူတွေဒါပေမဲ့အဲ့ဒီလူတွေခံရတဲ့ယောဂာကိုတင်လို့ကိုမဆွဲစေဘူးလို့ဖုရားကအီတရလာလူတွေကိုဂတိပေးတယ်လို့ပဲဒီနေ့မှာကျမတို့ကိုလည်းဂတိပေးနေတာဖြစ်တယ် ဖျားတဲ့ခင်ဟာအနာရောဂါတွေကိုနှောက်ယူပေရှားပေးချင်တယ်ဖျားဖျားတဲ့ခင်ဟာအနာရောဂါတွေကိုမစွဲစေဘူးလို့ဂတိပေးထားတဲ့ဖျားတဲ့ခင်ဖြစ်တယ်သင်ကိုဖျားတဲ့ခင်ကျမ်းမာစေချင်တယ်ဟာလေလုယာအဲ့တော့သင်ခံနေရတဲ့ရောဂါတွေကသင် Titan လို့ခံနေရတဲ့အရာတွေမဟုတ်ပါဘူးဖျားတဲ့ခင်အလိုတော်ရှိလို့လည်းမဟုတ်ပါဘူးဖျားတဲ့ခင်ကမေဆွေကို divine health ဖယားသင်ပေးတဲ့ဂျမ်းမာခြင်းဂျေဇူးတော်နဲ့ပြည့်စုံတဲ့ဒုတိယဖြစ်စေခြင်းလေအာမင်ဂျမဝါလိုဒီနိုကဘတ်တော်ဟောရတဲ့လေသင်မကျမ်းမာတဲ့လူဖြစ်နေတဲ့ဆိုရင်ဖယားရဲ့ဂရိတတော်ကိုအောက်မေ့စေခြင်းလေအကယ်လို့သင်ရင်ခုကျမ်းမာနေတဲ့ဆိုရင်လေဒီကျမ်းမာခြင်းဖယားပေးတာဖြစ်တယ်လာမယ့်အနာဂတ်မှာလေးတဲ့ဟာကျမ်းမာတဲ့သူဖြစ်လိမ့်မယ်ဆိုတဲ့အရာကိုဆက်ပြီးယုံကြည်စေချင်လို့ဖြစ်တယ် We need to lay the right foundation. မှန်ကန်တဲ့ foundation ကိုအခုခရေအခုခရေကနေယုံမှန်ကန်တဲ့ယုံကြည်ခြင်းကိုတည်ဆောက်ထားဖို့ရဲ့အတွက်လိုအပ်တယ်။အာမင်။အဲ့တော့ပြောပါအောင်ညီမ네အတူငါယေရှုအဖင်စံမာတော်သူဖြစ်တယ်။ဟာလေလုယာ။ယေရှုခရစ်တော်ဘုရားကကျမတို့ကိုစံမာခြင်းကိုပေးခေတယ်။စံမာခြင်းဟာဘုရားရဲ့အလိုတော်ဖြစ်တယ်။ဘုရားရဲ့ခြေစူးတော်ထဲက the cool ဖြစ်ပါတယ်အဲ့တော့ဒါပဲမြဲကျမတို့ကြည့်မြင်ဆိုရင်လူတွေတော်တော်များများကအနာယောဂါတွေခံစားနေကြရတာဖြစ်တယ်ဆေးရုံတွေမှာလူနာဆိုတာမပြတ်တလို့ပါပဲကဘာပေါ်မှာအိန်းတိုင်းအိန်းတိုင်းမှာယောဂါရှိတဲ့လူတွေရောဂါရှိတဲ့အိန်းတွေညှတာတာဖြစ်တယ်ဒီအရာကိုကြည့်ရဲ့အခါမှာဒါဟာဖယားရဲ့အလို့တော့မပြည့်စုံသေးဘူးဖယားသခင်ရဲ့ နောက်ဘက်တော့ဟာဒီနေ့ကျမတို့ရဲ့အသက်တာတစ်ဟေးမှာနေရယူဖို့လုံနေသေးတယ်ဆိုါကိုကျမတို့မြင်တွေ့ရဗာကြောင့်မဟုတ်လို့လူတွေဟာစမ်းမာခြင်းမခံစားရဘဲနဲ့ဘာလို့ယောဂါတွေခံစားနေရတာလဲဒီနေ့မှာကျမအနေနဲ့ထိုစမ်းမာခြင်းကျေးဇူးတော့ဟာကျမတို့ရဲ့အသက်တာတွေမှာဆုံးလင်လာဖို့ရန်အတွက်ဘာတွေကစီးတားနေတာလဲဆိုတဲ့အရာကိုကျမပြောပြချင်တာဖြစ်တယ် ဒီຢ <laughs> ာရီကိုကျမတို့တက်တာတွေမှာရှေ <laughs> ာင်မို့လို့အတည်းဒီຢာရီကိုကျမတို့တက်တာတွေမှာနေရာမပေးမိလို့အတတာဖြစ်တယ်ဒါမှပဲကျမတို့ဟာဖခါရဲ့နှုတ်ကပတ်တော်တွေကလာတဲ့ divine healing divine health ကိုခံစားနိုင်မှာဖြစ်တယ် healing လိုတွေဆိုရင်တော့ divine healing လိုတယ်ဒါပေမဲ့သင်ဟာကျမ်းမာနေတဲ့သူဖြစ်တယ်ဆိုတော့ divine health ကသင့်အတွက်ဖြစ်တယ်အာမင်အဲ့တော့ဒီနောက်ခုတ်စလုံးဟာ ဘေးအရာကစီးတားလေရှိတလေတော်တော်များများတော့သူတွေဖြစ်တယ်။နှုတ်ကဘတော်တွေကလူတွေရဲ့တတ်တော်တွေကျွန်တော်တို့ကြည်သွားမယ်။အပြစ်မှဖြစ်ဖြစ်နေတဲ့လူတွေဥပမာနဲ့လည်းကျွန်မပြသချင်တာဖြစ်တယ်။အဲ့တော့ပထမဦးဆုံးဘေးအရာကစီးတားတယ်လေ Divine Health and Divine Healing ကိုဘေးအရာကစီးတားတယ်ဆိုတော့ကျွန်တော်တို့ရဲ့မသိခြင်းဖြစ်တယ်။ပညာနေခြင်းကကျွန်တော်တို့ကိုဖျားပေးတဲ့စမ်းမှခြင်းကို ကျမတို့တက်တာတွေမှာမရောက်လာအောင်စီတာပစ်တာဖြစ်တယ်။ဖခင်ကဒီလိုပြောပါတယ်ကျမတို့နော်ခေရှာအခန်းကြီး nga အငယ်7မှထို့ကြောင့်ငါဤလူတို့သည်ပညာမရှိဖန်စီတိမ်းသွ óa ခြင်းကိုခံရကြဤမူမတ်တို့သည်မွတ်တဲ့၍တိတ်ကြဤစင်ရသားတို့သည်ရေငက်၍ပူဆွေးလျက်ရှိကြဤဖခင်ကပြောတယ်ငါဤလူတွေကပညာမရှိတဲ့အတွက်ကြောင့်မို့လို့ရန်သူတွေတိမ်းသွ óa ခြင်းကိုခံရတဲ့ ကြံသူသဘလိုပြောချင်တာလေမာနကူပြောချင်တာဖြစ်တယ်အခုဖခရဲ့လူတွေပညာမဲ့တဲ့အတွက်ကြောင့်မာနကရောဂါဝေဒနာတွေနဲ့သူတို့ကိုဖိစီးထားတာဖြစ်တယ် moment တို့သည်မတ်သိ၍တည်ကြဤစိတ်ဓာတ်တို့သည်ရေငတ်၍ပူဆွေးကြဤဒီဟာဟာမတိရဲ့အတွက်ကြောင့်စုံရှုံနေရတာဖြစ်တယ်အဲဒီမှာဟောရှေလေးငယ်ချောက်မှာငါလူတို့သည်ပညာနေသောကြောင့်စုံရှုံကြဤ အဲ့တော့ကျမတို့ဟာပညာမရှိဘူးဆိုရင်ဒီနှုတ်ဘတ်တော်ကိုမသိဘူးဆိုရင်ကျမ်းမာချင်းဟာကျမတို့တော်ဖြစ်တယ်ဆိုတော့သိမှာမဟုတ်ဘူးဖြစ်တယ်။ဒါကြောင့်မလို့ကျမတို့နှုတ်ဘတ်တော်ကိုသိဖို့လိုအပ်တယ်။နှုတ်ဘတ်တော်နဲ့ပတ်သက်ပြီးပညာရှိဖို့လိုအပ်တယ်။ကျမတို့ဟာတစ်ခါတည်းမှဒီနှုတ်ဘတ်တော်တွေမှာဒီလောက်ကျမ်းမာချင်းက ဖယားသခင်ရဲ့အလိုရောဖြစ်တယ်ဆိုတော့ဘလောက်ပဲပြောတာပြောတာကျမတို့ဂျမ်းဆောင်မသိဘူးဆိုရင်တမမမဟုတ်ရင်မာရွနဲ့အိုဝါရာတွေပဲဟိုးတဲ့လူတွေရဲ့နော်နှုတ်ဂျမ်းမာဂျင်းဆိုတာဒီလောကမှာမရှိတော့ဘူးလို့ပြောတဲ့လူတွေရဲ့ဇကားကောပဲနားထောင်ပြီးနှုတ်ကပတ်တော့ကိုကိုယ်ရင်းဖတ်ရှုခြင်းမရှိဘူးဆိုရင်တော့ဂျမ်းမာဂျင်းကကျမတို့ကိုဖယားသခင်ပေးခြင်းပေးမဲ့လေကျမတို့ရဲ့အသက်တာတွေမှာခံစားလာရမှာမဟုတ်ဘူးဖြစ်တယ် မြောင်များသောသူတွေကျမမြင်ဘူးတဲ့ကျမတွေ့ဘူးတဲ့ကျမတို့တို့ရဲ့မျိုးရီမှာတော်ပြီတရားဟောတဲ့အခါမှာအနာရောဂါငြိမ်းချနေတဲ့သူတွေထွက်လာပါလို့ကျမတို့ပြောရင်အချို့နည်းငယ်သောသူတွေပဲထွက်လာတယ်တတော်များများသောသူတွေနောက်မှကြံခဲတယ်အဲ့ဒီလူတွေကယောဂာများမရှိလို့လားဆိုတော့မဟုတ်ပါဘူးတို့ကယောဂာရှိကြတယ်ဒါပေမဲ့လေဘာလို့မထွက်လာလဲဆိုတော့ဖယားခင်အနာရောဂါငြိမ်းပေးနိုင်တယ်ဆိုတာကိုတို့မသိတဲ့အတွက်ကြောင့်ဖြစ်တယ် သူတို့မ widetilde တဲ့အခါမှာအရင်နေ့မှာအချို့ဒီရှိကိုထွက်လာပြီးစက္ကဒေဒူတယ်၊စာငတ်တဲ့ဒူတယ်၊ဖျားကိုယုံကြည်တဲ့ဒူတွေကတော့အဲ့ဒီနေရာမှာကျမ်းမာခြင်းကိုခံစားရပေမဲ့သူတို့ကတော့မခံစားတော့ရဘူးဖြစ်တယ်။ဘာကြောင့်လဲဆိုတော့မ widetilde တဲ့အတွက်ကြောင့်ဖြစ်တယ်။ပညာမဲ့တဲ့အတွက်ကြောင့်မို့လို့ကျမ်းမာခြင်းကိုမခံစားရတာဖြစ်တယ်။ဖျားတဲ့ကိန်းက မကျမ်းမစေနိုင်လို့မဟုတ်ပါဘူးဖះကကျမ်းမစေနိုင်တယ်အဲ့ဒီနေရာမှာလဲအလုံလုံးနေတယ်ဒါပေမဲ့ပညာနေတဲ့အခါမှာပညာနေတယ်လို့ပြောတဲ့အခါမှာကျွန်မပြောတာအတန်းပညာကိုပြောတာမဟုတ်ပါဘူးဇေနာမအောင်တာဘွဲမရတာကိုကျွန်မပြောချင်တာမဟုတ်ဘူးစာဥပနဲ့အုတ်ဖက်ပြီးလင်းဆိုပြောချင်တာမဟုတ်ဒီနှုတ်ကပတ်တော်ကိုမသိတာနှုတ်ကပတ်တော်ရဲ့အရှင်ဖြစ်တဲ့ယေရှုကိုမသိခြင်းကကျွန်တော်တို့ဘဝမှာ divine health and divine healing ကိုမခံစားရစေတဲ့အကြောင်းရင်းပဲဖြစ်တယ် ဘုရားရဲ့သူ့ရဲ့နာမကယေဟောဝါရာဖာဖြစ်တယ်ဒီအရာကိုပမာသမုတ်လေးဆိုလို့ရှိရင်မောရှေကအစ်ထရီလာလူရီယာဘုရားကိုပုံကံနဲ့အတွေ့အကြုံမလို့သူတို့ကိုတောမှာရှိတဲ့ကိမိကောက်ဒီက kaite kaite အခါမှာဖရဲသခင်ရဲ့စံမာချင်းကိုမိုးရှိကတောင်းတတဲ့အခါဖရဲသခင်ကနီးလန်းပြင်ဆင်ပေးတယ်ခြေယုတ်ကြီးနော်မွေပွန်စံရှိတဲ့ခြေယုတ်ကြီးကိုဖရဲကလုတ်ခိုင်းပြီးတော့လူတွေကိုជីခိုင်းတယ်ជីတဲ့အခါမှာလူတွေအရည်နေရာမှာစံမာချင်းခံစားသွားရတယ်အဲ့ဒီရာကိုအစွဲပြုတ်ပြီးတော့ ဖျားသခင်ဘာလို့ဖြစ်တယ်လဲဆိုတဲ့အရာကိုမောရှိဟာတင့်သွားတဲ့အတွက်ဖျားရဲ့နာမကိုသမှုတ်တယ်ယေဟောဝါရာဖာဖျားသခင်ဒီကျမ်းမာစေသောဖျားဖျားကထုတ်ပတ်နိုင်တဲ့ယေဟောဝါယည်ရဖျားလည်းမဟုတ်ပါဘူးဖျားကကျမတို့ကိုလမ်းပြပေးနိုင်တဲ့ယေဟောဝါရှာမမဖြစ်ုံတာမကပါဘူးဖျားသခင်ကကျမတို့ကိုကျမ်းမာစေနိုင်တဲ့ယေဟောဝါရာဖာဖြစ်တဲ့ဟာလေလုယာအာမင်အဲ့တော့တင်းဘဝရဲ့တသက်တာထဲမှာ ကျမ်းမာခြင်းလို့အနေနဲ့ဆိုရင်တိပါတိပါညီကိုမောင်မတော်ဖရာသခင်နှုတ်ကပတ်တော်တိပါဒီနှုတ်ကပတ်တော်ရဲ့အရှင်ကိုတိပါယေဟောဝါရာဖာဖရာဖြစ်တယ်သင်ကိုကျမ်းမာစေနိုင်တဲ့ဖရာဖြစ်တယ်ဂဒိဒိုရီများစွာဖရာသခင်သင်နဲ့ကျမကိုပေးထားတာဖြစ်တယ်ဟာလေလုယာအဲ့တော့ညီမတို့ဒီပညာမဲ့တို့ကြဆုံးရှုံးခြင်းတို့ရောက်တဲ့အထဲမှာမပါကြပါစေဆုံးနေအာမင်အချို့လူတွေက ညာနေတဲ့အတွက်ကြောင့်မို့လို့အနာရောဂါငြင်းခြင်းတွေကတမန်တော်ခေတ်မှာပြီးသွားပြီလို့ပြောကြတယ်။မေဆွေဖယားတော်ခင်ကခုချိန်ထိအလုံးလုံးနေစေပဲဖြစ်တယ်။ပြောပါတယ်စံစာကမနှင့်ရင့်နေနောင်ကာလမပြောင်းလဲတဲ့ဖယားကငားဖြစ်တယ်လို့ပြောထားတယ်ဖယားတော်ခင်ဖြစ်တယ်။အာမင်။တဲ့ဒီခေတ်တုန်းကစံမာစေတဲ့ဖယားသေတဲ့လူကိုပြန်ရှင်နိုင်စေတဲ့ဖယားကခုကာလမှာလည်းအလုံးလုံးနေတဲ့ဖယားတော်ခင်ဖြစ်တယ်။ဟာလေလုယာအာမင်။ ဒုရီယာအနေနဲ့ဘေအရာကအစိသာဖြစ်စေတဲ့လဲဆိုတော့လူတွေကမယုံကြည်ခြင်းဖြစ်တယ်။မယုံကြည်ခြင်းကဖယားတစ်ခင်ရဲ့အနာယောကငြင်းခြင်းတကူတော်ကိုအမြဲတမ်းစိတာတဲ့အယံသူပဲဖြစ်တယ်။ဖယားကယုံကြည်ခြင်းနဲ့အမြဲအလုပ်လုပ်တဲ့ဖယားဖြစ်တယ်။မြည်ကြီးကကျမတို့ကိုအတက်ရှင်နဲ့အခါမှယုံကြည်ခြင်းဟာဖယားတစ်ခင်စီကနေပြီးတော့သုံတခုရဖို့ရန်အတွက်လိုအပ်တဲ့ sets ဖြစ်တယ်ကျမတို့မှာ machine မဖြစ်ရှိရမယ့်အရာပဲဖြစ်တယ်အဲ့တော့ယုံကြည်ခြင်းမရှိဘဲနဲ့ကေတင်ခြင်းမရနိုင်ဘူးယုံကြည်ခြင်းမရှိဘဲနဲ့စမ်းမာခြင်းဟာမရနိုင်မှုဖြစ်တယ်အဲ့တော့ကျမတို့စမ်းစာမှာကြည့်ကြည့်မယ်စွန့်ရင် มัทเ theta 28:28กะนี่30มาเมสิแกนเน่หลูเรกะเยชูซีโกลาปีรตรุกกอจ้ามมาซีโปยันตวัตาวโซเรเอรี้คามะเยชูกะตรุกกอเมโกนตะคูเมเดงาตะดไนเนโซรากอยงดลาเตะเกร้อเยชูกอจ้ามมาซีเรนเนดูเวเลเมสิแกนเนตูวะลาเรคขาจ้ามมาไปไลโปลือลือเลเบทำไมเยชูกะบาเจ้ามูโลดิเมโกนกอเมดาเล ပါးဆောင်လေးဆုံးကြီးမာယေရှုဂျမ်းမာဇေဖို့ရဲ့အတော့ဒီလူတွေရဲ့ယုံကြည်ခြင်းဟာမရှိမဖြစ်လိုအပ်တဲ့အရာပဲဖြစ်တယ်။အာမင်။အဲယေတမောယေရှုကမေးတယ်။ငါတက်နိုင်နေဆိုတာကိုယုံတလားလို့မေးတဲ့အခါမှာသူတို့ကယုံမ아이တခင်းလို့ပြန်ဖြေတဲ့အခါမှာယေရှုက"သူတွေမျက်စိကိုတို့ပြီးစကားတခုပြောတယ်။သင်တို့ယုံကြည်သည့်အတိုင်းသင်တို့နိုင်ဖြစ်စေ" เยชูอานายก็เนี่ย ize လို့မပြောဘူးเนาะเยชูอาသင်တို့ယုံကြည်သည်အတိုင်းသင်တို့နိုင်ဖြစ်စေဒီနေ့မှာလေကျမတို့ရဲ့မကျမ်းမာခြင်းတွေကကျမတို့ကိုဘုရားကမကျမ်းမာစေခြင်းလို့မဟုတ်ဘူးအမင်္ဂလာတွေမှာသင်ရောက်နေလို့မဟုတ်ဘူးဘုရားသခင်ကသင်ရဲ့ဝိညာဉ်ကိုပဲကယ်တင်နိုင်ပြီးတော့သင်ခန္ဓာနဲ့စိတ်ကိုမကယ်တင်နိုင်လောက်အောင်လက်တော်တုံနေတဲ့ဘုရားလည်းမဟုတ်ဘူးအဓိကအစီအတာကတော့ ကျမတို့ရဲ့မယုံကြည်ခြင်းဖြစ်တယ်အဲ့လိုပြောရအချို့လူရဲ့ကျမတို့ကိုဒီလိုပြောလိမ့်မယ်ဆ iam မရေနော်ကျမ်းကျမ်းမာချင်းကြတာကြီးပဲလူတိုင်းကဟုတ်လားမကျမ်းမာချင်းလေးလူမရှိတာကျမပြောမယ်နော်ကျမ်းမာခြင်တာနဲ့ကျမ်းမာနိုင်တယ်လို့ယုံလာနေကမတူဘူးဖြစ်တယ်ကျမ်းမာခြင်တာကတော့လူတိုင်းကျမ်းမာခြင်တယ်ဒါပေမဲ့ကျမ်းမာမဲလို့အဲ့ဒီလူတွေယုံလာလို့မေးကြည့်ပါအင်းအဲ့ဒီအရာကတော့တကယ်ကို သောစာဇာကြာမေခွန်တခုဝေးဖြစ်ပါတယ်အဲ့တော့လူတိုင်းကကိုကျမ်းမမေလို့ယုံကြည်တဲ့ယုံကြည်ချက်နဲ့ message ပို့ဖြစ်တယ်အပေါ်ရန်နေလည်းကြည့်မယ်ဆိုရင်တော့ကျမ်းမချင်းနေစိတ်ရှိပြီမဲ့အချို့လူတွေရဲ့အထဲတည်းမှာလေအခုလိုမျိုးမကျမ်းမမှာဖြစ်တာငါမကောင်းလို့ငါခံရနေတာဆိုတော့မှားရွေးနေယုံကြည်မှုတွေရှိနေတာဖြစ်တယ် အပြိမ်းမမကြည့်ရင်တော့ကျမတို့လူတွေတွေ့ဖို့ရဲသတ်ဆူတောင်းပေးတယ်အပြိမ်းမမကြည့်ရင်တော့ကျမကျင်းနေဆယ်မရယ်ဆူတောင်းပေးပါဒါပေမဲ့တို့တွေကစကားပြောရင်ပြောရင်းနဲ့ဘာကိုတိလာရလေဆိုတော့တို့တွေရုံကြည်မှုကပါလဲဆိုရင်ငါတို့မကျမ်းမနိုင်တော့ဘာဖြစ်လို့လဲဆိုတော့ငါအပစ်တည်းအများကြီးငါလုတ်ခဲတယ်အဲ့ဒီအပစ်တည်းကငါအခုပြန်ပြီးပေးဆက်နေရတာဒီယောဂါတွေကငါပြန်ပြီးခံနေရတာဆိုတော့မှားရွေးနေရုံကြည်မှုဟာ သူရဲ့မတိစိတ်ထဲမှာတိောင်းနေတာဖြစ်တယ်သူရဲ့မိုင်းဆက်ထဲမှာမိုင်းဆက်ဆိုတာကလေစက်တင်လုပ်ပြီးသွားတော့အတွေးခေါ်ဖြစ်တယ်အဲဒီမိုင်းဆက်ကကြိုတင်ပြီးတော့နေယူပြီးသားဖြစ်တယ်ပြောင်းလဲပြလို့မရအောင်အဲဒီအတွေးခေါ်ကခိုင်မာနေတဲ့ကြောက်တုံးကြီးတုံးလိုပဲလူရဲ့အတွေးခေါ်ထဲမှာရှိနေတယ်အချိန်၄နေကြောက်မို့လို့သူကအဲဒီအတွေးခေါ်မပြောင်းလဲတော့ဘူးဖြစ်တယ် အပေါ်ရင်ညောင်းချမ်းမချမ်းချင်တယ်ဒါပေမဲ့မတည်စိတ်သေးမှာယုံကြည်နေတဲ့အရာကတော့ငါအပြစ်တွေတိတ်မြားခေတယ်ဒါကြောင့်မလို့အဲ့ဒီအပြစ်တွေတော့ငါအခုပေးဆက်နေရတာအဲ့တော့ယုံကြည်ခြင်းကပါလေချမ်းမာမယ်လို့ယုံတော့မဟုတ်ဘူးယေရှုချမ်းမာစေနိုင်တယ်လို့ယုံတော့မဟုတ်ဘူး မပေးဆက်ရမယ်လို့ယုံနေတာဖြစ်တယ်။အကယ်လို့မိဆွေသင်ရသက်တာမှာအပြစ်တွေကြောင့်မလို့သင်ခုလို့မပြောတာခံစားနေရတယ်ဆိုရင်ဒီတိလေးစိုးရင်အဲ့ဒီ mindset တွေကလွမြောက်ဖို့ရန်လို့သင်ခတ်နေတဲ့စိုးရင်ဒီမှာဒီနေ့မှာဖယားသခင်းရဲ့နှုတ်ကပတ်တော်အားဖြင့်မိဆွေကိုခေါ်အပ်ခြင်းနဲ့လွမြောက်စေခြင်းနဲ့ဒီမှာလွမြောက်စေတာမဟုတ်ပါဘူးဖယားရဲ့နှုတ်ကပတ်တော်ဒီနေ့မှာမိဆွေကိုအဲ့ဒီ mindset တွေကလွမြောက်စေနိုင်တယ် ဖရားကတဲ့ကိုနီလန်ပေးနေတယ်အဲ့ဒါကဘာလေးဆိုတော့သူ့ရဲ့အပြစ်တွေကိုယေရှုကကားတိုင်းပုံမှာစေချောခဲ့ပြီဖြစ်တယ်အကဲလို့ထိုးအရာကိုတဲ့ဟာယုံကြည်မစွရင်ထိုးပြုတ်ခဲ့ပြီတဲ့အပြစ်တွေအလုံးစုံကနေတဲ့ဟာလွတ်မြောက်ခွင့်ရပြီးတော့တဲ့ဟာအပြစ်တွေကင်းစင်တဲ့သူဖြစ်ပြီးတော့ဖရားသခင်ပေးတဲ့ကျမ်းမာခြင်းကိုမိษွေဟာရရှိနိုင်လာဖြစ်တယ် တည့်အပြစ်တွေကြောင့်သင်ဟာဒီယောဂါကိုခံစားเสียရမလိုတော့ဘူး။သင်အပြစ်တွေကိုယေရှုဟာကားတိုင်းမှာယူဆောင်ပြီးတော်ပြီဖြစ်တယ်။ဒါတင်လို့ရမယ့်အလုတ်ကဘာလဲဆိုရင်ငါဟာလွတ်မြောက်တောသူဖြစ်တယ်။ယေရှုကြောင့်လွတ်မြောက်တဲ့အတွေ့အကြုံယေရှုကိုဂျေစုတင်နေ။ယေရှုဟာငါ့ဒီယောဂါသေမှာငါ့ကိုဆက်လက်ပြီးအသက်ရှင်စေခြင်းတော့ဘူးငါ့ကိုလွတ်မြောက်စေခြင်းနဲ့ဆိုတော့ဒီမှာဝုန်ခံမှုရန်တော့ပဲဖြစ်တယ်။ အမေအဲ့တော့ကျမနားလေစချင်းတဲ့တင်းယုံကြည်ခြင်းမပြောင်းတရွေ့သင်ရဲ့ကျမ်းမာခြင်းလေတင်းစီရောက်လာမှမဟုတ်ဘူးဖြစ်တယ်။ဘာဖြစ်လို့လဲဆိုယေရှုကတင်းယုံကြည်သည်နှင့်အညီတင်းလိုက်ဖြစ်စီလို့ကျမ်းမာခြင်းကိုစေလွှတ်တဲ့ဖရာဖြစ်တယ်။ဟာလေလုယာဘေးဒေသအိုင်နာမှာရှိတဲ့တုံးစနနစ်ပတ်လုံး letchi ตีได้หลุเดียวရှိပါတယ်သူကသူရဲ့ဘေဒီတရအိုင်ကတနေ့မှာတစ်ခါကောင်းငင်တမန်ကလာပြီးတော့ရေကိုလှုပ်ရှားတယ်လှုပ်ရှားတဲ့အခါမှာလူကြီးကစမ်းမသွားကြအဲ့ဒီအိုင်နဲ့ကိုအရင်ဆုံးဆင်းလေလူကစမ်းမသွားတယ်အဲ့ဒါသူလည်းအဲ့ဒီเนี่ยမသွားပြီးတော့ဆောင့်လာပေါ့เนาะ30 నిమిష တာကြာသွားတယ်လူကမစမ်းမလာ ဘုလုလေးဆိုတော့သူကလက်ဝဲခြေတို့တူတရားရွက်ကခြီးပြီးအဲ့ဒီထည့်ကိုထဲ့ပြီးမှရမှာဒါအရင်ဖြစ်ဖြစ်ဆိုတဲ့ကိစ္စကြီးဖြစ်တယ်လက်ဝဲခြေတို့တည်နေတဲ့အခါမှာဘလို့မှသူကျမ်းမာခြင်းမရနိုင်ဘူးဖြစ်လိမ့်ဒါပေမဲ့ယေရှုကသူ့စီရောက်လာသူ့မီကျမ်းမာခြင်းလာဒါမယ့်ဘာပြောင်းပြေးလေတိလား ကျွန်တော်ကိုဒီကံတည်းကိုချပြိမဲ့လူတိောက်မှာမရှိဘူး။ဒီအားဘောင်ပေါ်ပြနေတာလဲဆိုတော့သူဟာကျမ်းမာဖို့ရံအတွက်မဖြစ်နိုင်တဲ့အကြောင်းကိုပေါ်ပြနေတာဖြစ်တယ်။ကျမ်းမာဟုတ်ရေရှွေမေးတယ်ရှင်းရှင်းလေးပဲကျမ်းမာခြင်းလား။ဒါပေမဲ့သူကပြန်ပြောတယ်ကျမ်းမာဖို့မဖြစ်နိုင်ဘူးကျွန်တော်ကိုကံတည်းထဲပြိမဲ့လူမရှိဘူး။လူတွေအချို့တွေကလည်းဒီတိုင်းပဲ။ကျွန်တော်ကျမ်းမာဖို့လား။ ဖြစ်နိုင်မှုတင်လေကျွန်တော်စေဖို့လဲကူညီမဲ့လူမရှိဘူးကျွန်တော်ရဲ့ခြောက်ကလည်းတေးတာကြာသွားပြီလက်လက်မလုံးနိုင်တာကြာလာပြီကျွန်တော်ကိုကူညီပေးမဲ့လူလည်းမရှိဘူးဘာဖြစ်နေလဲယုံကြည်ခြင်းဟာကြမ်းပါမယ်လို့ယုံနေတာမဟုတ်ဘူးမဖြစ်နိုင်တာတွေကိုပဲယုံနေတာမဖြစ်နိုင်တဲ့အကြောင်းရင်းတွေကိုပြောမယ်ဆိုရင်တော့ အများကြီးပါပဲဒါပေမဲ့အဲ့ဒီမဖြစ်နိုင်တဲ့အထီးတွေမှာဖခင်ရေတကူတော်ဟာအလုပ်လုပ်နိုင်နေလေလို့ယုံကြည်ရ아멘အဲ့တော့လူတိုင်းကကျမ်းစာချင်းကြတာကြီးပဲဒါပေမဲ့ကျမ်းမှာဘူးယုံကြည်လားဆိုတာကတော့တကယ့်ကိုစဉ်းစားစရာမေကွန်တစ်ခုဖြစ်ပါတယ်အချို့လူတွေကလည်းသူတို့ရဲ့အထီးတွေမှာရိုးကရှိနေတဲ့အရာကိုဂျင်းနေနေတဲ့လူတွေလည်းရှိ อืมအချို့ကအောင်းမယ်ကျွန်မအဲ့လိုပြောရင်ဆရာမရေဘယ်သူမှရိုးယောဂဖြစ်တာဂျင်းနဲ့နေမှာမဟုတ်ပါဟုတ်တယ်အပေါ်ရင်ကြည့်တော့လူတိုင်းကယောဂဖြစ်တာကိုဂျင်းနဲ့နေရပုံတော့မပေါက်ပါဒါပေမဲ့သူရဲမသိတဲ့စိတ် mindset เท่မှာယောဂဖြစ်တဲ့အရာကလူတွေသူတို့ကိုတဏှာတွေနေမကောင်းဘူးတော့ပြုတ်စုပေးတယ်အဲ့ဒီလူတွေရဲ့အတဏာခံရတဲ့ဘဝကိုဂျင်းနဲ့နေရလူတွေလေ ရှိကြတာဖြစ်တယ်ယောဂမဖြစ်တဲ့အခါမှာဘာလို့မှသူ့ကိုဂရုမစိုက်ဘူးယောဂဖြစ်မှပဲအတန်ရှင်းဆိုတာရောက်လာတယ်အဲ့တော့အဲ့ဒါကိုမသိစိတ်ကနေကျင့်နေတာဖြစ်တယ်အာအေးအဲ့လိုလုပ်တဲ့အခါမှာဟေးပြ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 ဘာသာမလဲနော်ဘာလို့ကျင့်လဲလူတွေအတန်ရှင်းပေးတဲ့အရာမသိစိတ်ကနေကျင့်အပ်ပြီးတော့မိုင်းစက်သည်မှာ ငါမကြမ်းမမာဖြစ်တာကပူပြီးတော့လူရင်းငါကိုချက်တေးဆိုတဲ့ယုံကြည်မှုရှိနေတဲ့ခါမှာငါကြမ်းမှခြင်နေဆိုတဲ့ယုံကြည်မှုနဲ့အားပြိုင်နေတာဖြစ်တယ်ဒါပေမဲ့ခက်တာကအဲ့ဒီကုက opposite ဖြစ်တယ်လုံးဝဆန့်ကျင်ဘက်ဖြစ်တယ်မကြမ်းမမာဖြစ်တာကလူရင်းငါကိုချက်တယ်ကြီးနေကြတယ် ကယူဆိုင်ကြတယ်လို့သင်ခံယူနေတဲ့ဆိုရင်တော့တဖက်ကနေ쟤မ်းပါမေငါဟ쟤မ်းမာတဲ့သူဖြစ်တယ်လို့ယုံကြည်နိုင်ဖို့ရတဲ့အတွက်ဘလို့မအစင်မပြေဘူးဖြစ်တယ်အဲဒါကိုကျွန်မအချို့လူတွေတွေ့တယ်သူတို့쟤မ်းမာခြင်းလေးတာဗစက်ကပြောတာဒါမင်းလေမ쟤မ်းမာတဲ့ဘဝမှာလေးသူကအရန်အစင်ပြေတယ်အဲ့လိုမျိုးခံယူချက်ကျွန်တော်တို့မှာရှိနေရင် ကျဲမာချင်းကတင့်ဘွားသက်တာတွေမှာယုံကြည်ချင်းရှိမှာမဟုတ်ဘူးဖြစ်တယ်ကျဲမာဖို့ရန်အတွက်တင့်အသက်တာတွေမှာယုံကြည်ချင်းရှိမှာမဟုတ်ဘူးဖြစ်တယ်အဲ့တော့ဘာလို့ရမလဲတင့်တစ်ခုနဲ့တစ်ခုပဲတင့်ရွေးလို့ရလူတွေတနာတာလို့ချင်းလားဓမွေကျဲမာတာလို့ချင်းလားကျဲမာပြောမယ်နော်လူတွေတနာတဲ့ဘွား့နှစ်သက်တာလူတွေရဲ့ approval လူတွေရဲ့လက်ခံမှုလူတွေစီကနေပဲမေတ္တာကိုမျှော်လင့်တဲ့အရာက တခါတပြတ်မှာအញ្ញအနေများတဲ့ဘဝကိုပို့လိုက်နိုင်တာဖြစ်တယ်။သတိထားပါ။အမေသတိထားပါ။မာရွဲ့နဲ့စိတ်ဝိညာဉ်နဲ့တွေ့လုံးမိမယ်ဆိုရင်တော့စိတ်ရဲ့ဘဝကိုမကျမ်းမာတဲ့ဘဝအထိရောက်သွားအောင်ပင်ပို့လိုက်နိုင်တာဖြစ်တယ်။အဲ့တော့ကျမတို့ဟာကိုကိုကိုတနာတဲ့စိတ်၊ငူလေးကိုတနာတာကိုနှစ်သက်တဲ့စိတ်ကလည်းလွတ်မြောက်ပြီးတော့ဒီကျမ်းမာလို့တဲ့စိတ် ဖះပေးတဲ့ divine healing ငါအတွေ့ဖြစ်တယ်ငါကျန်းမာဖို့ရန်တော့လိုအပ်တယ်ငါလူတွေတနာတာကိုခံကြနေမှာငါလူတွေပျက်လေကုညီပေးမဲ့သူဖြစ်တယ် hallelujah အဲ့ဒီနှလုံးသားကိုကျမတို့ရှိနေဖို့ရန်တော့လိုအပ်တယ် amen လွမြောက်ပါစေဆုံးပြည့်ချပါအခုဘင်းဆုံးပြည့်ချပါငါကျန်းမာတဲ့သူဖြစ်ဖို့ရန်တော့ပဲရွေးချယ်တယ် amen မဟုတ်ရင်တင်ုံချခြင်းတိုင်းတင်ဖြစ်လာလိမ့်မယ် အဲ့တော့ကျမတို့ဖျားသခင်ကနော်နမိတ်လက္ခဏာလူတွေဖျားဖြစ်ပြီးမြဲ။အားလုံးနေရာတိုင်းမှာနမိတ်လက္ခဏာမဖြစ်တာလေ။ဒီယာနဲ့ပတ်သက်ပြီးတော့လူကခန်းကြီး၄ငယ်25 26 27မှာယေရှုပြောတဲ့စကားဣသရီလာလူတွေနဲ့သူယေရှုတရားစี้ยက်မှာဟေရှာယရဲ့နော်ပရောဖက်ပြုတ်ချက်ကိုယေရှုဖတ်ပြီးတဲ့အခါမှာ အဲဒီလူတွေယေရှုပြောတဲ့အခါဖြစ်တယ်ဒီရ။ဣသရေလပြည်မှာတဲ့မုတ်ဆိုးမာတွေအများကြီးရှိနေတယ်တဲ့။ဒါမေးတဲ့ဇီဒုန်ပြည်ကဇရက်တမြို့ကမုတ်ဆိုးမာတစ်ယောက်ပဲ။အတော့နဲ့ချာလပတ်လုံးအစာခေါင်းပါတဲ့အချိန်မှာအေလိယျာစီကနိမိတ်လက္ခဏာခန့်စားရတယ်။ဣသရေလနိုင်ငံမှာနူနာဆွဲတဲ့လူတွေအများကြီးပဲတဲ့။ဒါပဲမေးရှုရီလူမေမံတစ်ယောက်တည်းပဲ။ เอลิเชอาพเจ้าจ้างมา친구ขันษาได้เอ้อพญาว่านเม្លลักษณะลุเตพญาเวดเมหลุดไทนเม្លลักษณะมขันษาหยะยีชูอะโลเมียวเปียวยีชูบาโลโลเปียวเลยซอเอริตุหนีเดเมียวนาซเรเมียวกะตุเตย่าซะเย่มาอ๋อตุดิเฮชายะเยจ้างซาวพัดปี้ตุเตย่าฮ้อเรเอริเมียวฮา သူရဲ့နေရင်မြို့ဖြစ်တယ်။သူမွေးဖွားတဲ့နာဇရက်မြို့ဖြစ်တယ်။နာဇရက်မြို့ကလူတွေကယေရှုကိုလုံးဝအထင်မကြီးဘူးဖြစ်တယ်။ယေရှုကမေရှိယဖြစ်တယ်ဆိုတော့လုံးဝမယုံကြည်ဘူး။သူတို့ကသူတို့ယောသယေတာလီလीမာရီယေတာငါတို့အိမ်သားမှာကစားနေကြနော်တခါတည်းခွေလှိမ့်နေကြဟဟဟဟာငါငါ့ရဲ့အကြောင်းလေးอ่ะစာတင်ပေးရင်ငါငါတပည့်လीလူတွေကပဝင်းခြင်းကယေရှုကိုမယုံကြည်ကြဘူးဖြစ်တယ်။ဒါကြောင့်ယေရှုကပြောတာ ငါဒီမျိုးမှရှိနေပြီပဲငါဒီမျိုးမှနမိတ်လက္ခဏာလုံးလုံးမရအောင်အဲလိရှေခေတုံးကနေမန်တယောက်ပဲကျမ်းမာတယ်ဣဒရီလာလူတွေနူနာဆွဲလူတွေအများကြီးရှာပဲဖျားကျမ်းမာစေလို့ရတယ်ဒါပေမဲ့သူတို့ဟာမယုံကြည်တဲ့အတွက်သူတို့ကနေမန်ဟာအဲလိရှေကတော့ရေနှစ်မြစ်မှာခွန်းနှစ်ကျင်းသွေးစိမ်လို့ပြောတဲ့အခါမှနေမန်ကနာခံခြင်းနဲ့ခွန်းနှစ်ကျင်းစိမ်နဲ့ဣဒရီလာလူတွေလည်းအဲ့လိုသွေးလုပ်ပါလို့ပြောရင်လုံးမှမဟုတ်ဘူး အဲ့တော့နမိတ်လက္ခဏာကအနာရောဂါညင်းခြင်းကဘယ်သူတွေအတွက်လဲလူတိုင်းတွက်အနာရောဂါညင်းခြင်းကဖြစ်ပေမဲ့လူတိုင်းမခံစားရတာဟာကျမတို့ရဲ့အသက်တာထဲမှာယုံကြည်ခြင်းနဲ့နားခံခြင်းမရှိတဲ့အတွေ့အကြုံဖြစ်တယ်။အဲ့တော့အနာရောဂါညင်းခြင်းဆိုတာလူတိုင်းတွက်လို့ဖျားလို့ရှိတာပဲ။သမဲ့အေလီယာလိုမျိုးအေလီယာခက်ကဒီမௌဆူမာလိုမျိုး နာခန်ジナတူရဲ့ရှိတဲ့မုတ်ကလေးကိုသူသူရဲ့ตาစားဖို့ရဲ့အဲ့ဒီချန်နာလေးအဲ့ဒီမုတ်ကလေးကိုအေးလျောက်ပေးလိုက်တယ်လို့မျိုးနာခန်နေသူအေးလျရှိကခொနှချင်းစိမ့်မဆိုလဲနာခန်နေသူမျိုးကျမတို့ဖြစ်ဖို့လိုအပ်တယ်ဘာလို့နာခမ်းမလဲဒီနှုတ်ခက်တော်နာခမ်းမှာဖြစ်တယ်နှုတ်ခက်တော်ကပြောထားတဲ့အရာတွေကိုကျမတို့နာခမ်းမပဲကျမ်းမချင်းကကျမတို့သက်တာတွေမှနေရယူလို့ရမှာ Never live against the word of God. ဖယားရေနုတ်ကဘတော်စန့်ချင်ပြီအသက်ရှင်နေအချို့လူတွေကတော့ဒီကျမ်းစာကိုနုတ်ကဘတော်စန့်ချင်ပြီအသက်ရှင်နေပြီးတော့မကျမ်းမာတဲ့ခါမှာဖယားကဘေးရောက်နေလဲဘာလုပ်နေလဲနဲ့ complain တက်တယ်။ဖယားပြောတယ်ငါနုတ်ကဘတော်အတိုင်း나ခင်မီအသက်ရှင်နေဆိုကျမ်းမာခြင်းကတင့်အထွက်ဖြစ်တယ်။အဲဒါကြောင့်မလို့ကျမတို့ကျွန်တော်တို့ခုနကတုန်းကလေကျွန်တော်တို့ဖတ်သွားတယ်เนาะ ထမရာခန်းကြီး55အငယ်26မှာတင်လို့ဒီတင်လို့အဘထာရဖရာဤစကားကိုစစ်စစ်နားထောင်ရင်နှစ်သက်တော်မူသောအချင်းကိုကြံ့လင်လကောက်ပြညတ်တော်အလိုတော်လိုက်၍စည်ရုံတော်မူချက်တော်ကိုဆောက်ရှောက်လင်လကောက်ငါသည်အေဂုရလူတို့၌ဆွေးစေသောယောဂသုံးစုံတစ်ခုကိုမြတ်တင်လို့၌မဆွေးစေငါသည်တင်လို့၏အနာယောဂကိုငိမ့်စေသောထာရဖရာဖြစ်သည်မိန်တော်မူဤကျဲသောမှာဖရာခင်ကငါစကားကိုစစ်စစ်နားထောင်ရင် အနာယောဂါကိုမစွေးစေဘူးအဲ့တော့နားထောင်မရှိရင်တော့အနာယောဂါကတည့်စီရောက်လာမှာဖယားကင်တန်းခတ်တာညီမပြောနဲ့ဖယားစကောက်ဆက်ခြင်းမိအသက်ရှင်ရင်ကိုမဖြစ်တာဘာဖြစ်လို့လဲအရာအလုံးကကမောက်ကမဖြစ်သွားမှာဖြစ်တယ်ကျမတို့ကဖယားကြီးရဲ့အော်ဒါဖယားကင်လမ်းစဉ်ကိုမလိုက်ရင်တော့အကုန်လုံးကေယော့စ်ဖြစ်သွားမယ်ရှုပ်ထွေးကုန်နေမယ် ဖះစဘောင်နားထောင်ရမယ်။ဘုရားရှင်ခွန့်လွပါလို့ပြောရင်ကျမတို့ခွန့်လွရမယ်။အချို့လူတွေကခွန့်မလွတဲ့အခါမှာလူလူချင်းခွန့်မလွနိုင်တဲ့အခါမှာအထဲကခါးဆိုသောပင်မြင့်တွေပေါက်ပြီးတော့ယောဂါတွေရနေတယ်။ဘုရားရှင်မေးရောက်နေလေဘုရားကပြောတယ်။ငါအနာယောဂါညင်းစီနိုင်နေတဲ့ဘုရားပဲ။မင်းတို့နားမှပဲရှိနေတယ်။ဒါပေမဲ့လူတိုင်းတော်ယောဂါညင်းချင်းမခံစားဘောဘာလို့လဲ။ လူရည်နှုတ်ကပတ်တော်တိုင်းအသက်ရှင်ဖို့ဆန္နာမရှိတဲ့အတွက်ကြောင့်မိစေတင်ဟာနှုတ်ကပတ်တော်တိုင်းအသက်ရှင်ဖို့ရွေးချယ်လေဆိုရင်ဝမ်းရောက်စီရတဲ့ရင်ကတော့ကျွန်တော်တို့ဟာကျမ်းမာခြင်းနဲ့တွားလာနိုင်မှာဖြစ်တယ်။ဟာလေလုယာအာမင်ကျွန်မတို့လူမင်ခံပါဦးကျွန်တို့ဒီနှုတ်ကပတ်တော်နဲ့အညီအသက်ရှင်တော့ကြောင့်ကျမ်းမာခြင်းနဲ့တွားလာရမယ်။ဟာလေလုယာဒီဗိုင်းဟဲလ်သင့်အတွက်ဖြစ်တယ် ဒါပေမဲ့အချို့လူတွေကကိုယ့်ရဘဝမှာဖခင်ရဲ့နှုတ်ခတ်တော်စန့်မိခဲ့တယ်ဆိုရင်ဒီနောင်တာရပြီတော့ဖခင်ထံပြန်လာမယ်ဆိုရင်လည်းဖခင်ကတင့်ကိုခွင့်လပ်ပေးပြီးတော့ပြန်လည်ပြီးတင့်ကိုကျမ်းပါစေပါဖြစ်တယ်အာမင်အဲ့တော့အကြီးကြီးတာနှုတ်ခတ်တော်နောက်ကိုလိုက်ရှင်တဲ့စန္နာအမြဲတမ်းမှာရှိနေဖို့လိုအပ်တယ်ကျွန်တော်ဒီနှုတ်ခတ်တော်ကတာမန်စာအုပ်တအုံမဟုတ်ဘူးကျွန်တော်တို့ဘဝရဲ့အသက်ရှင်ခြင်း ကြောက်ရင်းနဲ့ကျမ်းမာစေခြင်းကြောင်းရင်းဖြစ်တယ်။ဟာလေလုယာအာမင်။အဲ့တော့ယေရှုကနော်ကျမတို့ကိုနာခံစေခြင်း ਨੇ ။ဖခင်ကပြောတယ်အခြားသောဘုရားတွေကိုမကိုးကွယ်နဲ့။ဒါပေမဲ့ကျမတို့ကအခြားသောဘုရားတွေကိုသွားပြီးကိုးကွယ်တယ်ဆိုရင်ယောဂါတွေကျမတို့ဆန်စားလိုက်ရတယ်။အစ်တရီလာလူတွေဘာလို့ဘုရားကိုကိုးကွယ်တဲ့အခါမှာဖခင်ကဒဏ်ခတ်ခြင်းတောင်တို့ရဲ့အပေါ်မှာရောက်လာတယ်။ဖခင်ရဲ့လိုတော်တော့မဟုတ်ဘူး။ဒါပေမဲ့ သူတို့ရဲ့နားမထောင်ခြင်းကြောင့်အခြားတပါသောဖခင်တွေကိုကိုွယ်တဲ့အခါမှာသူတို့နဲ့အတူပါတဲ့နှဆိုးတွေကလည်းကျမတို့လူတွေရဲ့အထဲတွေကိုရောက်လာတာဖြစ်တယ်။တခိုးကခိုးခြင်းတတ်ခြင်းဖျက်ဆီးခြင်းဟာတာလာတယ်။ရန်သူကဘယ်တော့မှကျမတို့စီကိုလာတဲ့အခါမှာကောင်းကြီးပေးဖို့ရန်သူလာမှာမဟုတ်ဘူး။အဲတော့စန့်ခြင်းပြီးအသက်ရှင်တဲ့အခါမှာဒီလိုမျိုးအကျိုးရလတ်တွေရလာတာဖြစ်တယ်။အဲတော့နာခံခြင်းရဲ့တိတ်ကိုအရေးကြီးတယ်။အာမင် ခ잠လိုလူတွေဟာဖခင်အလိုရှိပေမဲ့မကြမ်းမမာဖြစ်တာလေ။နံမှတ်၁ပညာနေတဲ့အတွက်ကြောင့်မသိတဲ့အတွက်ကြောင့်နံမှတ်၂နေနဲ့ကျွန်တော်တို့ကယုံကြည်ခြင်းနဲ့နေပါတဲ့အတွက်ကြောင့်ယုံကြည်ခြင်းမရှိပဲနဲ့မာယွန်းတဲ့အရာတွေကိုယုံနေတဲ့အတွက်ကြောင့်ဖြစ်တယ်။အဲ့ဒီထက်နေလွတ်မြောက်ဖို့လိုတယ်။အာမင်။တတိယအနေနဲ့နာခံမှုမရှိတဲ့အတွက်ကြောင့်ဖခင်စကားကိုစန့်ခြင်းပြီးအသက်ရှင်တဲ့အခါမှာမာယွန်းနဲ့အခြေအနေတွေကိုပဲရိတ်သိမ်းရ စရုထအနေနဲ့ဘာကြောင့်လူတွေကကျမ်းပါခြင်းကိုမရတဲ့လေဆိုတော့နတ်ဆိုးကြီးကညရာပေးထားတဲ့အတွက်ကြောင့်ဖြစ်တယ်။ကျွန်တော်ယေရှုခရစ်တော်ကလူတွေကိုအနာရောဂါငြိမ်းစေတဲ့အခါမှာဆုတောင်းပေးတဲ့အခါမှာတိတ်ဆိတ်ဝင်စားစရာကောင်းတယ်။ဖခင်ကျမ်းမာစေပါ၊သနာပါလို့သူတက္ခားမှမပြောဘူးဖြစ်တယ်။ဘာဖြစ်လို့လဲဆိုယေရှုသိတယ်ကျမ်းမာခြင်းကဖခင်ရဲ့အလိုတော်ဖြစ်တယ်။ဒါပေမဲ့ လူတွေလို့เนี่ยบาเลยဆိုတော့ยုံจีจีนဖြစ်တယ်อ้าวคุณน่ะร้องไงเม็กซิกันเนี่ยหลูนี่ลาได้อาคามาเยชัวเตรุบอกเมนโย่งล่ะอ้าวซูเยชัวเสรลょไลดิยုံจีทีนี่อญีဖြစ်สิอะบาเลยဆိုหลูเนี่ยเทมยုံจีจีนอูตีสอบไปไลตาဖြစ်တယ်อะเมอะร่ออนาโยกว่าญิ้งโมตั่วก็พยาธิคินไม่หลุบไปจินหลูพยาธิคินเล็กโหล่ชาอองโกร่อหลุบไปหลุบไปบาซิเปียวอะตามะห่อบาอนาโยกว่าญิ้งเจบายายอะลูร่อဖြစ်တယ်ดะเมหลูนี่ล่ะ လူရဲ့အထရာယုံကြည်ခြင်းလို့ဖြစ်တယ်။ယုံကြည်ခြင်းတိဆောက်ပေးရမယ်။ဒါဆိုမှကျမတို့အနာရောဂါငြိမ်းချသုတောင်းပေးတဲ့အခါမှာလူတွေပေါ်မှာကျမတို့ဒီလက်တင်ပေးတာဒီသရေယုံကြည်ခြင်းတိဆောက်ပေးတာဖြစ်တယ်။တို့ကိုကျမတို့ယုံကြည်ခြင်းစကားပြောတာကျမ်းမာပြီးပြောတဲ့အရာသည်ယုံကြည်ခြင်းတိဆောက်ပေးတာဖြစ်တယ်။ဘာလို့လဲဆိုတာဘုရားရဲ့အလိုတော်ဘုရားရဲ့နှုတ်ကပတ်တော်ဖြစ်တယ်။အဲတို့ယုံကြည်လာရင်တို့ရဲ့ကျမ်းမာခြင်းစရရှိလာတာဖြစ်တယ်။အာမင်။နောက်တစ်ခုယေရှုကအနာရောဂါငြိမ်းစေတဲ့အခါမှာအမြင်တဲ့ ကျမတို့တော်တော်များများတော့အချိန်နေမှာအများရမ်းတော့မဟုတ်တော်တော်များများတော့အချိန်နေမှာနတ်ဆိုးကိုမောင်းထုတ်လေဆိုတော့ကျမတို့တွေ့ရတယ်အထူးပြတ်တစ်ခုကိုကျမပြောပြခြင်း ਨੇ အမ်လူကာခန်းကြီး၄35မှာအဲ့ဒီမှာလူဒီလူငယ်လေးတယောက်မကြမ်းမတ်မှာဖြစ်တယ်အဲ့ဒီအခါမှာယေရှုကသူ့ရဲ့အသေးမှာရှိရဲ့နတ်ဆိုးကိုအမိတ်ပေးတယ် ယေရှုကလေတိတ်ဆိတ်စွာနေလို့ထိုသွေးအသေးကထွက်သွားလို့ခုစုံမာတော်မူရင်နဆိုးဒီထိုသူကိုလူများအလယ်၌လေးချွေဘေးဥပမဲ့ပြုတ်ပဲထွက်သွား၏ယေရှုဘာလုပ်လဲအမိန်ပေးတယ်နဆိုးကိုအမိန်ပေးတယ်နဆိုးထွက်သွားတယ်လူငယ်လေးပြန်ကျမ်းမာသွားတယ်ဟာလေလုယအဲ့ဒါဒီမှာပါမြင်ရလေဆိုအချို့တော့မကျန်းမာမှချင်းလေကနဆိုး NEAR ယူနေတဲ့အတွက်ကြောင့်ဖြစ်တယ် ဖ ያ ကမကြမ်းမှာမဖြစ်အောင်လှုပ်ထားတာမဟုတ်ဘူး။နတ်ဆိုးနေရာယူနေ။နတ်ဆိုးဘလုနေရာယူလာလေ။အနေငယ်ကျွန်းမှာပြောပြချင်တယ်။နတ်ဆိုးယူအနေနေရာယူလာလို့ရတာတီး။သူကအကြောင်းမဲ့နေရာမယူဘူးဖြစ်တယ်။သူနေရာယူလို့ရအောင်တကားဖြန့်ခဲလို့ဖြစ်တယ်။နတ်ဆိုးကလူတိုင်းပုံမှာနေရာမယူနိုင်။အဲ့တော့မကြောက်ပါနဲ့။ဟာငါ့စီမှာနတ်ဆိုးရှိနေ။တင်တကားမဖြန့်ခဲ့ဘူးဆိုနတ်ဆိုးဝင်လို့မရအောင်။ဘယ်နေရာတွေကတကားဖြန့်ပေးရလဲ။အပစ်။ဖရားရဲ့နှုတ်ခဘတော်နဲ့ဆန့်ကျင်ပြီးအသက်ရှင်တဲ့အပစ်ကနတ်ဆိုးကို ဝင်တကားဖွင့်လိုက်တာဖြစ်တယ်မတရားတော့မေထုံလေးမှာသွားတယ်မွေး සේ ဝါရင်းနဲ့ကျမတို့ပတ်သက်တယ်ဖះမကြိုက်တဲ့အလုပ်တွေကိုကျမတို့လုပ်တယ်အဲ့ဒီခါမှမဖြစ်လာလေအပစ်ကနေရယူလာတဲ့ခါနတ်စိုးနေရယူလို့ရဟဲ့ကျမပြောမယ်နတ်စိုးကဝင်လာရင်ဒီကောင်ထဲမဝင်လာအောင်ပြုံလိုက်ခေါ်လာတာဖြစ်တယ်သူဆွေမျိုးတွေပါအဲ့တော့မချမ်းမသာချင်းနေရယူလာတာမတရားတော့မေထုံနတ်စိုးကဝင်သွားရင်တင်းကဒီနေ့ကြိလေတာနဲ့ညှင်းညူးတဲ့နတ်ပဲမကတော့ဘူးတင်းရဲ့အแทးတဲ့မှာလေမချမ်းမသာချင်းနဲ့ဆိုင်တဲ့အရာတွေပါ ဝင်လာတာဖြစ်တယ်အားကြောင့်မလို့ HIV လို့လို့ရောဂါတွေကင်ဆာလို့လို့ရောဂါတွေကနဆိုးရဲ့လောက်ရဲ့တွေဖြစ်တယ်အဲ့တော့ကျမတို့ကအဖြစ်ကိုနေရာမပေးမိဖို့တိတ်ကိုအရေးကြီးတယ်ဒုတိယတစ်ခုနဆိုးနေရာယူလို့ရတဲ့အရာကတော့ ဒီမနက်တို့ဖတ်ကြအောင်အေဖက်အောဝါစာအခန့်ကြီးလေးအငယ်၂၆၂၇အမြတ်ထွက်ရရင်အပြစ်မရှိစေနဲ့အမြတ်မပြေဘဲနေမဝင်စဉ်နဲ့မနက်ကိုအခွင့်မပေးချာနဲ့အော်မနက်ကိုဘေးအရာကအခွင့်ပေးတယ်လေအမြတ်ထွက်ချင်းဂျာရှီးစ်ဝါအမြတ်ထွက်ချင်းလူတိုင်းကတော့အမြတ်ထွက်တတ်တယ်ဒါပေမဲ့နေမဝင်ခင်မှာတော့အမြတ်ကို ခွံ့လို့လိုက်ပို့လို့ရစိတ်ဆိုးတဲ့ရက်ခွံ့လို့လိုက်ပို့လို့ရကြာကြာသိမ်းထားလေလေအဲ့ဒါကနဲ့ဆိုးရဲ့ဝင်ပေါက်ဖြစ်လာလေလေပဲဖြစ်တယ်အဲ့တော့သင်သင်ဘဝသက်တာကနေသင်စိတ်ဆိုးအောင်လုပ်ခဲ့တဲ့သူတွေရှိတယ်ဆိုရင်ခွံ့လို့လိုက်ပါသင်ပြောမယ်ခွံ့လို့လိုက်မှုအဲ့ဒီလူရဲ့အရန်ဆိုးတယ်ဟုတ်တယ်ဒါပေမဲ့နဲ့ဆိုးကတို့ထက်ပိုဆိုးတယ်သင်ပြက်စီးလိုက်အဲ့တော့ခွံ့လို့လိုက်ပါအမျက်မပြေပဲနေမဝင်စေနဲ့မဟုတ်ရင် မနက်ကအဲ့အထက်မှာအခွင့်ရရသွားလိမ့်မယ်အဲ့တော့ဒုတိယတခါကပြင်းစွာတော့အမျက်ထွက်ခြင်းဒုတိယတခါကတော့ဘိုးဘေးတွေရဲ့ခြင်းစားဖြစ်တယ်နတ်ဆိုးကပဓာတ်မှုလိုအချို့တွေတက်တာကအလုံးလုံးလို့ရတာလေးဆိုတော့သူတို့ဘိုးဘေးတွေခရေကနေကျူးလွန်ခဲတဲ့အပြစ်ကြောင့်မို့လို့ဖြစ်တယ်အဲ့တော့ family spirit လို့ခေါ်တဲ့ယဉ်နေတဲ့နတ်ဆိုးဖြစ်တာဘိုးဘေးတွေရဲ့အပြစ်က တရိရတတိုင်းမကြမ်းမမာဖြစ်နေတယ်အဲ့ဒီအရာကတဲ့အထေးတွေမှာဗီဇပါလာပြီးတော့တင်ကလေးအဲ့ဒီအဖြစ်ကိုဆက်လုတယ်အဲ့ဒီနတ်ဆိုးကလည်းတင်းနေအတူတူပါလာတယ်ဒီရောက်တိတ်ပံအောင်တော့နားလေတယ်နတ်ပံပညာအဆနားလေတယ်ဆရာဝင်နေတာတောင်မေးတယ်မိဘဆွေမျိုးတွေမှာစီချိုသွေးချိုရှိလားဘာလို့မေးလဲသိလားမိဘဆွေမျိုးတွေမှာစီချိုသွေးချိုရှိရင်တင်လဲပဲစီချိုသွေးချိုရှိပေါ်ရင်တော့အလားလာများတယ်ဘာလို့လဲ ดาဘိုးဘေးတွေရဲ့ချိန်စာဖြစ်တယ်။နှလုံးရောကမိဘတွေထဲမှာရှိလား?ရှင်းရင်အေးဗီဇာကအထဲမှာပါလာတာဖြစ်တယ်အတွက်ယောကာကပါလာတယ်။ဒါမြေချမပြောတယ်အဲ့ယောကာကယောကာကြီးပဲမဟုတ်ဘူး။ငါဆိုးရဲ့လောရက်တွေဖြစ်တယ်။ဘာလို့လဲဆိုဖျားတ်ခင်ကတင်းနေချမကျမ်းမာနေသူပြန့်စင်းတာဖြစ်တယ်။အမေအဲ့တော့မမေးပါနဲ့။ဟာလေလုယ။ဒါပေမဲ့အပြစ်เจ้าမို့လို့ယောကာတွေဟာ နေอายุပြီးတော့နောက်မျိုးဆက်ကိုလက်ဆင့်ကမ်းခဲ့တာဖြစ်တယ်။အဲတော့ကျမတို့ဘိုးဘေးတွေရဲ့ချိန်ချင်းအမင်္ဂလာတွေကနေလွတ်မြောက်ဖို့လိုတယ်။ချိန်ချင်းအမင်္ဂလာတွေကနေလွတ်မြောက်စေဒီလမ်းကလည်းကားတိုင်းကလွယ်ပြီးအားမရှိဘူး။ခရစ်တော်ဖះဟာကျမတို့ရဲ့အမင်္ဂလာအားလုံးကိုယူဆောင်ပေးတဲ့တူရိတော်သူဖြစ်တယ်။ကျမတို့ကခရစ်တော်ရဲ့ကားတိုင်းတို့အပေါ်မှာမမိခိုဘူးဆိုရင်တော့ changeen a mingla တွေကလွတ်နိုင်ဖွယ်ရတဲ့နိလမရှိ။ဒီနေ့မှာသင်ခရစ်တော်ဖျားကျွန်တော်ကျမရဲ့အပြစ်တွေခွင့်လွတ်ပါဘိုးဘေးတွေအပြစ်ကိုခွင့်လွတ်ပါလို့ဝန်ချတောင်းပန်မယ်ဆိုရင်ဒါဟာ changeen a mingla တွေထဲကနေလွတ်မြောက်နိုင်တဲ့အခွင့် ਨੇ ။နတ်ဆိုးရဲ့ချီနှောင်ထားတဲ့ကြိုးတွေထဲကနေလွတ်မြောက်နိုင်တဲ့အခွင့်ကိုရရှိမှာဖြစ်တယ်။အဲကြောင့်ယေရှုကအဲ့ဒီလူတွေကိုသူဆွတောင်းပေးတဲ့အခါမှာနတ်ဆိုးအမိန်ပေးတယ်ထွက်သွားဖို့အမိန်ပေးတယ်။အဲဒါတသားတားတွေမှာ ဒီဘိုးဘရေချင်းစားဖြစ်ပါလာတဲ့ရာဖြစ်ပစေအပြစ်ကြောင့်မလို့ဘိုးမဟုတ်ခွင့်မလွတ်ချင်းကြောင့်မလို့နတ်စုံနေရယူလာတဲ့အရာတွေကိုတသိပြီးတော့တသိဖို့အရင်တော့လိုတယ် recognize လောက်ပါတိမှတ်ပါဘေယာကလုံးလုံးနေရတယ်လူတိုင်းကမကြမ်းပါကြမ်းတယောက်နေ့တယောက်မတူဘူးဖြစ်တယ် 화장무죄마마ဖြစ်တာလေဒီနေ့မှကျွန်မနီလန်းချိုးရပြပြပြီးသွားပြီဘာကြောင့်မို့လို့စီအတာဖြစ်နေ냐ကျမ်းမချင်းတကိုးတော့ညာယူဖို့ပါလို့အစီတာဖြစ်နေအဲ့တကိုးတော့ညာတိုင်းမှာရှိနေတယ်မြေကြီးတစ်ခုလုံးပေါ်မှာရှိနေတာဖြစ်တယ်ဒါပေမဲ့လူတိုင်းဘာကြောင့်မကန်စားသေးတာလဲ တဲ့ခုတိလာတယ်အဲ့ဒီအရာတွေကဘာကြောင့်မို့လို့ငါအသက်တာတွေမှာဖြစ်နေလဲအဲ့ဒီအရာတွေကိုကျမတို့စတင်ပြီးတော့အမှုဆောင်မှာစုတောင်းမှာယေရှုခရစ်တော်ရဲ့ကားတိုင်းတော်ဟာကျမတို့ရဲ့အပြေပဲဖြစ်တယ်ခရစ်တော်ကားတိုင်းမို့မှာအတိခံနေအခါမှာချိန်ချင်းအလုံး ခံရမေယောဂာဝေဒနာအားလုံးကိုခရစ်တော်ခံပေးပြီးသွားပြီဖြစ်တယ်။ထိုးအရာဟာတင့်အွတ်ဖြစ်တယ်၊ဇမ္မာအသက်ဖြစ်တယ်။ဒီအရာကိုကျမတို့အတိတ်ဘယ်မှာခရစ်တော်ကားနိုင်မုံမှာခံသွွားတဲ့အရာမဖြစ်ပါစေနဲ့။တင့်အသက်တာတွေမှာ apply လုပ်ပါ။တင့်အသက်တာတွေမှာနေရပီးပြီးတော့ဝန်ခံမှာတင့်ယုံကြည်တည်နေအင့်တင့်ရဲ့အသက်တာတွေမှာခံစားရမှာဖြစ်တယ်။ hallelujah အဲ့တော့အနာယောဂာငိမ့်ချင်းဟာဖျားသခင်ရဲ့အလိုတော်ဖြစ်ပါတယ်။ဒါပေမဲ့ ဒီယရှိပိုးရံတော့ဆန္နာရှိတော်သူတွေကတည်းခံစားရမှာဖြစ်တယ်။တရက်မှာခါနံအမျိုးသမီးတစ်ယောက်ကယေရှုစီကိုလာတယ်။ခါနံမျိုးသမီးဆိုသိတဲ့တိုင်တပားမျိုးသမီးဖြစ်တယ်။ယေရှုကဣသရေလလူမျိုးအဲ့တော့ तू ကယေရှုစီလာပြီးတော့သူ့ရဲ့သမီးကငဆိုးဆွဲပြီးတော့မကျန်းမှမှာဖြစ်တယ်။အဲ့ဒီရာကိုသူကျန်းမာစေဖို့ရန်အတွက်ယေရှုကိုလာပြီးတော့တောင်းလျှောက်တယ်။ကြိဒီအမျိုးသမီးတော်သိတယ် ပညာရှိတယ်ယေရှုကကျမ်းမာစေနိုင်တဲ့သူဆိုတာသိတယ်ကျမတို့သူ့စီပညာယူဖို့လိုတယ်ယေရှုပညာရှိတဲ့သူကိုကျမ်းမာချင်ပေးတယ်ဟာလေလုယအဲ့တော့ဒီအမျိုးသမီးကယေရှုစီကိုလာတယ်ယေရှုကကျမ်းမာသိဖို့ရန်တော့တောင်းဆိုတယ်ဒီဖြစ်ပျက်ကိုကျမတို့မဿဲခန်းကြီး25အငယ်22ကနေပြီးတော့28အထိမှာကျမတို့တွေ့ရတယ်ကျမတို့မဖတ်တော့ဘူးဒါပေမဲ့ဒီအမျိုးသမီးကယေရှုစီကိုတောင်းလျှောက်တဲ့အခါယေရှုကသူ့ကို봐ပြောတည်းလေးဆိုလို့ရှိရင်လေယေရှုကသူ့ကို it rila ปี่ยวโตโตริหมะตะบ่าฉาโตอะญูชิหยาดอง่ากูพะยาทิมะเสรลึกพูเรเปลี่ยนပြောไล่วาตายอ่ะยังช็อกဖြစ်เสียซะสกาจี้ဖြစ်တယ်ဘာလို့လဲဆိုတော့ဒီအမျိုးသမီးတော့မျောလင်းချက်မရှိတော့ဘူးယေရှုကဒီအမျိုးသမီးအနေနဲ့ယေရှုလာပြောတာကိုလိုကျမောက်ဂျမ်းပါစီဗာကျမသမီးလေးကိုဂျမ်းပါစီပါလို့လာပြောတာယေရှု नो လို့ပြောလိုက်တာဖြစ်တယ် ဒါမဲ့ဒီအမျိုးသမီးကယေရှု노လို့ပြောတာဒီယေရှုမချမ်းမ aze ရှင်လို့မဟုတ်ဘူးဆိုတာသူသိတယ်ဒီမှာပါမြင်ရတလေဆိုဒီအမျိုးသမီးယုံကြည်ခြင်းကိုမြင်ရတယ်ဒါကြောင့်မလဲအောက်မှာကျွန်တော်တို့ဆက်ဖတ် twin ယေရှုကပြောတယ်ကြီးမာတွေယုံကြည်ခြင်းပြောတယ်ဒီအမျိုးသမီးယုံကြည်ခြင်းအတိမပြုတ်ဒါပေမဲ့ဒီမှာနားလေစိတ်ရှင်တယ်ယေရှုက노လို့ပြောပြီမဲ့သူကယေရှု จัมมาဈေးချ ਨੇ จัมมาปေးနိုင်เนလို့သူရဲ့မတိစိတ်ကဆပ်ဒီယုံကြည်နေစေပဲဖြစ်တယ်ငါတမိจัมมาလာရမယ်ငါတမိจัมมาဖို့ရန်အတွက်ယေရှုတတ်နိုင်တယ်အဲ့တော့ယေရှုတော့노လို့ပြောပြီးမြတ်သူတော့မဆုတ်သွားဘဲနဲ့ဆက်ပြီးတော့နောက်တစ်ခါထပ်ပြီးယေရှုကိုထပ်ပြီးတောင်းရှောက်တယ် အဲ့တော့ယေရှုစီထပ်ပြီးတော့ချင်းကပ်ပြီးပြောတယ်ကိုတို့ဂျမကိုကဲမတနာပါယေရှုတိုင်နေနေဆိုသူညုံနေတားယေရှုကသူ့ဘာပြန်ပြောလဲဆိုရင်ตาရဲ့အစာခွေးကိုမပေးဘူးရှင်တို့ဂျမ်းမချင်းဆိုတာตาတွေရဲ့အစာဖြစ်တယ်ယေရှုအတိအလင်းပြောပြီးတဲ့ဟခရစ်တော်အပြင်ဖယားตาဖြစ်တယ်ဆိုဂျမ်းမချင်းတင့်အတွက်ဖြစ်တယ်ဒါမယ့်ဒီအမျိုးသမီးကတပါအမျိုးသမီးဖြစ်တဲ့အတွက်သူ့ကိုခွေးနဲ့နှိုင်းလိုက်တာဖြစ်တယ်ဒါမယ့်လေ ကွာတော့ခွေးလို့ပြောတယ်သူကိုနိုးလို့ပြောမိမဲ့ तू ဟဘလို့ပဲယုံကြည်လေးလေယေရှုကချမ်းမဇေနိုင်တဲ့သူဖြစ်တယ်လို့ तू ယုံကြည်စေပဲဖြစ်တယ်အဲဒါဆိုယေရှုကို तू ဗာဆက်ပြောလေးဆိုကိုရောတဲ့ခွေးတော့မှန်မိမဲ့ခွေးဆိုရင်တော့မှစနုပ်စပေါကူစားခွေးရှိပါသေးတယ်ဝါဆူစီတယ်ဆူကြည့်တယ်ဖယားသခင်စီမခွေးလိုမျိုးဖြစ်နေရင်တော့မှတန်ဖို့မရှိတဲ့သူလို့ ဖြစ်နေရင်တော့မထိုက်တန်တဲ့လူလိုမျိုးဖြစ်နေရင်တောင်မှဖခင်ကချမ်းမာခြင်းပေးချင်တဲ့ဖခင်ဖြစ်တယ်ဆိုတော့သူသိတယ်သူယုံကြည်ခြင်းဟာဘလောက်ခိုင်ပါတည်းလဲအဲဒါမျိုးယေရှုကဒီအမျိုးသမီးကိုဗာပြောတည်းလဲဆိုရင်နောက်ဆုံးမှာသင်ဒီယုံကြည်အားကြီးလာပြီ then อโลศีลได้ตื่นไนผิดสีซุปิรอไอ้မျိုးตมิตมิกวาจ้ํามาบกดิดิสကလုံးได้กောက်เนี่ยบกดิสุปะอะยินไนก็อไตล์ไอ้ยินล้งอไตล์เนเนตักตาตั้วละหมออะยินล้งอไตล์เปลี่ยนผิดตัวเลย भा จอมเลยตุม่าเยยုံจีชินจาเออทีจมัรุโนโลပြောတန်ညီจားရယ်จมัรุမဖြစ်နိုင်ဘူးလို့ပြောတဲ့အရာ ကျမတို့မရက်တန့်သွားပါစေနဲ့အာမင်ကျမတို့ဆက်လက်ပြီးတော့ယုံကြည်မယ်ဖခင်ဟာအချမ်းအာဇံပေးတဲ့ချမ်းမာစေတဲ့ဖျားဖြစ်တယ်ဆိုတာကိုဆက်ပြီးတော့ယုံကြည်မယ်ဆိုရင်တင်းရဲ့အသက်တာတွေမှာနေရွလာမှာဖြစ်တယ်အဲ့တော့ divine health divine healing တင်းရဲ့အသက်တာမှာခံစားလို့ရဆိုရင်ယုံကြည်ခြင်းရှိပါ မရမချင်းဆက်လက်ပြီးတော့ညုံချပါဖရားကြီးကျမကျင့်တကူတော့နေရာတိုင်းမှာရှိနေတယ်လူတိုင်းအတွက်ဖြစ်တယ်အဲမေညုံချတော်သူတွေတားလေခံစားရမှာဖြစ်တယ်ကျွန်မနဲ့တူတူဆူတောင်းရအောင်အားလုံးရှိတဲ့နေရာမှာလက်ကူမြောက်ထားပါအကွေဒင်းကျမကျင့်တကူတော့လိုအပ်နေတယ်ဆိုရင်သူလို့အဲ့ဒီနေရာမှာလက်ကူတင်ထားပါ ဖဘရိုဂျမလာကိုတင်ခိုင်းနေဆိုအဲ့တဲ့ယုံကြည်ခြင်းကိုစန့်ထုတ်ခိုင်းတာဖြစ်တဲ့။ငါမတင်ချင်မှောက်กว่าဆိုရင်မနေပါနဲ့။လက်ကုတင်ထားပါ။မကြမ်းမာတဲ့နေရာမှာယုံကြည်ခြင်းစန့်ထုတ်ပါ။ယုံကြည်ခြင်းကတင့်ကိုကြမ်းပါစီတာဖြစ်တဲ့။ဖရဲရဲတကိုးတော့နေရာတိုင်းမှာရှိနေအခုတင်ရှိနေတဲ့ဇပွဲမှာတင်ရှိနေတဲ့ထိုင်ခုံမှာပဲရှိနေတင်ရက်နေတဲ့နေရာမှာပဲရှိနေဖရဲရဲတကိုးတော့။အဲ့မေလုံနေတဲ့ယုံကြည်ခြင်းဖြစ်တဲ့။ဒီနေ့ တဲ့ကျမ်းမာခြင်းတို့စပြီးတော့ယုံကြည်အောင်ဖရာဒခင်တတ်နိုင်တယ်ကဘာဦးတဲ့ဖရာရဲ့အလိုတော်ဖြစ်တယ်ခရစ်တော်ခံခဲ့ပြီးတော့ဒဏ်ချက်တော်များအဖြစ်တဲ့ဟာကျမ်းမာခြင်းကိုရပြီဖြစ်တယ်ခရစ်တော်ပေးတဲ့ကေတင်ခြင်းဟာဝိညာဉ်ကေတင်ခြင်းမှမဟုတ်ဘူးခန္ဓာဆိုင်ပါကေတင်ပေးတာဖြစ်တယ်ထို့ကြောင့်စပြီးတော့ယုံကြည်အောင်ဝိညာဉ်တော်ရဲ့တကူတော်အဖြစ်တဲ့ကိုကျမ်းမာစေနိုင်တယ်ထို့ကြောင့်စတဲ့မလို့ယုံကြည်အောင် I believe in the healing power of God i believe in the divine health. i believe in the divine healing. i believe in Jehovah rafa. shakala mariam bashir. oh, i am healthy. i am strong. i am healed in the name of jesus christ. shakala mariam bashirabalete. siri andaraba mechema retu. saten piro yonchi Chene. saten piro chelan lama. saten piro taim chema chini saten ဒါကနာကမပြောင်းလဲလာတဲ့ယာရိခန်စားရမယ်မကျမ်းမာတဲ့အရာတွေပျောက်ကင်းသွားတာကိုအံ့အိုးဘွေရခန်စားရမယ်တရားအပြည့်တင်ချင်းခံရတဲ့သူမဟုတ်တော့ဘူးဆင်းဟာတနာချင်းခံရဖို့ရန်တွက်လဲအသက်မရှင်တော့ဘူးဒီနေ့မှသုံးပြတဲ့ချာပြီးပြီဖြစ်တယ်ငါဒီနေ့မှကျမ်းမာရမယ်ဖရာရဲ့အလိုတော်ငါကျမ်းမာဖို့ရန်တွက်ဖြစ်တယ်ဖရာကင်းတကိုးတော်ငါကျမ်းမာဖို့ရန်တက်ဆွားနိုင်တယ်နှုတ်ကမတော်ကငါကိုကျမ်းမာဖို့ရန်တွက်အလိုရှိတယ်လို့ပြောတယ်နှုတ်ကမတော်ရဲ့နီလန်တဲ့ငါ တရှိန်မွေရံဆုံးဖြတ်တယ်အားနေချင်းမဆုံးရင်းချင်းများအားလုံးကိုလေခရစ်တော်ရဲ့ရှင်းမှမှာတောင်းမှန်နေ။အိုးဖယားသခင်ချမ်းမာခြင်းတကောတော့ဟာငှအထွက်ဖြစ်တယ်လို့ဝန်ခံပါရယ်။ Shadow rate ထဲထဲထဲ။အိုးသင်ဟာမချမ်းမာခြင်းနဲ့ယောဂာဝေဒနာနဲ့ဆက်လက်တွားဖို့ရံတဲ့ဖယားခင်တဲ့အလိုမရှိဘူးဖြစ်တယ်။စတင်ပြီးတော့သင်ချမ်းမာခြင်းကိုတင်ပိုက်ပါ။စတင်ပြီးတော့တင်ပိုက်ပါ။ No လို့ပြောနေရင်တော့မှသင်စတင်ပြီးတော့ယုံကြည်ပါ။ယုံကြည်ပါဖယားသခင်ငါ့ကိုချမ်းမာစေခြင်းလေ။ဖယားခင်ငါ့ကို ကျဲမှာဖို့ရန်တော့အလိုရှိတယ်ငါကျဲမှာချင်းကို အိဆိုင်ရမှာပဲငါဟာဒီနေ့ဘုရားသခင်ဘုန်းတော်ဟာငါအပြည့်ထင်ရှားမြင်လို့ဒီနေ့ယုံကြည်ရအောင်ရှာကာလာမရေတဲ့ဘုရားသခင်ကိုရေးချမ်းမာခြင်းတကူတော်ကကိုတို့ဘုရားရဲ့ဘုန်းတော်ကိုထင်ရှားစေပါတယ်ကိုရေးကောင်းမြတ်ခြင်းကိုလောကသားတွေကိုပြသဖို့ရန်တော်ဖြစ်ပါတယ်ဒါကြောင့်မလို့ကိုတို့ကျွန်တော်အပြည့်ဘုန်းတော်ထင်ရှားတော်မူပါဟိုជីရှုနဲ့ညီကိုမှန်မာရေအပြည့်ဘုန်းတော်ထင်ရှားတော်မူပါရှာဒဝရရန္တလပါဘုရားခင်ဒီကောင်ကြီးလေးစူတောင်းပါတယ်ជីရှုနဲ့သူတွေလည်းမကြမ်းမာတဲ့ ကြမှာစီပါမလွမြောက်တဲ့သူတွေလွမြောက်စီပါ။နတ်ဆိုးရဲ့လွရတွေအရလုံးရေရှုံးမှာလည်းမောင့်ထွေးဖေးရှားပါရယ်။ဟိုးနေရမပေးတော့ဘူးတဝင်းခန့်နေနတ်ဆိုးထွက်သွားဖို့တဲ့အမိပေတင်မောင်းထော်ရတင်ဘိုဘေရယာနေပါလာတဲ့ချိန်စာတွေမောင်းထော် ပေးတဲ့အတ ारे မှာခွင့်မလို့ချင်းကြောင့်မလို့နေရယူနေတဲ့အရာတွေမောင်းထုတ်ရအောင် Rama Sharabareyan Dalabareta Yakharabashiryan Dalama Thank you Jesus Thank you Jesus Thank you Holy Spirit We give you praise Lord Yarabashira Rabai Yeshua Namane Mawre Bobe de ni palai chain sai thwat thwa bote Amae ပေးလေ။အိုးအပြစ်လို့တော့ကနေပါလာတဲ့နတ်ဆိုးတွေထွက်သွား။ဒီနေ့ဒီလူတွေရဲ့အထဲထဲမှာအိုးချေကော့စကန်ယူနေတဲ့နတ်ဆိုးရဲ့လောက်ရည်တွေထွက်သွားပေါ်တဲ့အမိန်ပေးတယ်။သူတို့ကခရီတိုနဲ့စိုင်းသောသူတွေဖြစ်တယ်။ခရီတိုနဲ့စိုင်းသောသူတွေဖြစ်တယ်။နှုတ်ကပတ်တော်နဲ့စိုင်းသောသူတွေဖြစ်တယ်လို့ဝန်ခံတယ်။နှုတ်ကပတ်တော်ကအသက်ရှင်မှုရတဲ့ရွေးချယ်သောသူတွေဖြစ်တယ်။မထိပ်ဖို့ရတဲ့အမိန်ပေးတယ်။အိုးအော်ပေပြိုင် ကျဲမာတဲ့ကိုးတော့တင်မတက်ရောက်နေပြီဖြစ်တဲ့စသည်မျိုးဆန်းကြည့်ပါသင်မကျဲမာတဲ့နေရောင်ကိုစသည်မျိုးဆန်းကြည့်ပါပြန်လှည့်ပြီးတက်တာလာတော့သင်ခန်းစာရရမှာဖြစ်တယ်အဲကလေးကသင်တက်တာလာတဲ့ကျဲမာလာတဲ့ဆိုရင်ကျမတို့ကို comment မှာရေးလာပေးပါသင်ကျဲမာလာတဲ့ယောဂဝေဒနာကျဲမာတော့တဲ့အရာတွေကို comment မှာရေးလာပေးဖို့ရန်တော့အထူးပဲတိုက်တွန်းခြင်းနဲ့ဒါလို့ဆိုချစ်မယုံကြည်တယ်သင်တက်သိခန်းချက်ကနောက်တပြောက်လူအတွက်ယုံကြည်ခြင်းဖြစ်စေမှာဖြစ်တယ်ရေးလာခဲ့ပါဘာလို့လဲဆိုဖျားပြင်တကိုးတော့တင်ပေါ်မှာအလုပ်လုပ်တာကိုသူမြင်တဲ့အခါမှာသူအแทမှာယုံကြည်ခြင်းတက်လာမှာဖြစ်တယ် Hallelujah ဖခင်နေရာတိုင်းမှာရှိတယ်။မယ်လူရဲ့ယုံကြည်ခြင်းကတည်ဆောက်ခြင်းခံဖို့ရံတွက်လိုအပ်နေတာဖြစ်တယ်။ Hallelujah Rama Shiraba ဘုရားသခင်ကိုရောယေရှုတင်နေဒီကျမ်းမှာညီကိုမောင်နှမတွေတို့လည်းယေရှုတင်နေကိုရောကိုရောပေးတဲ့ healing power ကိုဆက်ပြီးယုံကြည်တဲ့သူတွေဖြစ်စီပါ။ Divine health ကိုကင်ဆွဲတဲ့သူတွေဖြစ်စီပါ။ယေရှုတော်ဘောင်ကိုချီးမွမ်းနဲ့ယေရှုနာမ၌စုတော်ပါれပါ။ Amen Hallelujah Healing power is available for you 点と、不やいちゃんまにところ走しにいた気で、いい薬を飲んじみ殺れ疲るしょうれないませ。あ、欲侵炎を不やいちゃん構じべば。